အခန်းဆက်ခွန်မြင်းဘူးကလေးကိုစီစီ၍ရောက်လာသောလူငယ်သုံးဦးကိုမြင်ရသည့်အခါဗိုဒံဘာသည်အံ့အားတင်းလျက်ရှိ၏သူတို့သည်ဗိုဒံဘာအားတလေးတစားရှိသည်သို့တော်လည်းဗိုဒံဘာကတော့သူ့ဘက်မှတတိလက်လွတ်မဖြစ်အောင်ထိန်းထားသည်လူမျိုးချင်းကတူသည်မဟုတ်အချင်းစရိုက်ဓလေ့ထုံးစံချင်းမတူညီသည်နှင့်အမျှမမျော်လင့်သောအရာများသည်ဖြစ်ပျက်လာတတ်သည်မဟုတ်ပါလားသူသည်ရိုင်ဖယ်တနတ်ကိုလွယ်ကာရိတ်ခါတဲဤနောက်ဂိုက်တရားကန်းအကွာအထိထွက်၍အိန္ဒိယလူငယ်များနှင့်တွေ့သည်ခေါင်းဆောင်လာသောလူငယ်ကခြေကန်ငှက်နှုတ်ဆက်သည့်ပုံစံမျိုးဖြင့်နှုတ်ဆက်သည့်အခါဒံဘာကလည်းတရင်တနည်းပြန်၍နှုတ်ဆက်သည်လက်ပြခြေပြစကားပြောရသည်မှာတိုးတိုးနှင့်လူရင်းကိုချက်ချင်းရောက်သည်သူတို့ကဗုဒ္ဓံဘာအာသူတို့နှင့်အတူရွာကိုလိုက်လာရန်ပြောသည်ဗုဒ္ဓံဘာကလည်းချက်ချင်းလက်ခံကကစ်ကိုအားထုတ်၍ပြင်ဆင်သည်ဘာများဖြစ်လို့ပါလဲဟုတွေးသည်လူငယ်များကသူတို့ရှေ့မှသွားနှင့်မြည်ဟုပြောကာမြင်းများကိုဆိုင်းသွားကြလေသည်သူတွေ့ခဲ့ရသောမိမသည်ဤမိမပင်ဖြစ်သည်မိမသည်သူတို့နှင့်အတော်ဝေးဝေးနေရာ၌ထိုင်နေခြင်းဖြစ်တော်လဲသူမှတ်မိသည်ဝိထာသည့်အင်းကြီးမှာတမင်ရီအင်းကြီးဖြစ်၍ဒုထိဖုံးနေသည်ဖြင့်သူမဤပေါင်တန်များကိုမမြင်ရပေါင်မဒဏ်ရာများသည်တက်တာပျောက်ကင်းသွားပြီဟုသူယူဆသည်ကိုယ်ကာယအနေဖြင့်ကြည်လင်ကျမ်းမာလာပြီဟုယူဆရမည်ဖြစ်၏မျက်နာကတော့တိတ်ပြီးကြည်သာရှင်လန်းခြင်းမရှိဗုဒ္ဓံဘာသည်ထိုမိမအားမျက်ခြေမပြတ်ကြည်နေသည်သူအားရွာသို့လာရန်ဖိတ်ခေါ်ခြင်းသည်ဤမိမကိစ္စဖြစ်လိမ့်မည်ဟုသူယူဆထားသည်မိတို့ဝင်ဖြစ်စေအိန္ဒိယများနှင့်ဆက်ဆံရာ၌မိမိဘက်ကစိတ်ရှည်ဖို့တော့လိုလိမ့်မည်ဖြစ်၏ယခုကိစ္စတွင်မိမိကစတင်၍မေးရမည်အစားသူတို့ဘက်ကအပြောကိုစောင့်မှဖြစ်မည်ဟုသူယုံကြည်ထားသည်ဤသို့ဖြင့်သူသည်ဆေးတံတွင်ဆေးထည့်နေသောခြေကံငှက်အားထိုင်ကြည့်နေသည်ထိုမှတဆင့်လက်သီးနှင့်ရတ်သူအားနောက်တစ်ကြိမ်ထပ်ကြည့်ပြန်သည်ဤတစ်ကြိမ်တွင်မူအကြည့်ချင်းစုံမိကြသည်ဖြစ်ရာဤမိမဤမျက်လုံးများသည်အခြားအိန္ဒိယများဤမျက်လုံးများကဲ့သို့အညိုရောင်မဟုတ်သည်ကိုတတိထားမိသည်ထို့နောက်သူနှင့်တွေ့သောနေ့ကအင်္ဂလိပ်စကားဖြင့်မလုံနဲ့ဟုပြောလိုက်သည်ကိုတတိရလာသည်ပြီးတော့ချယ်ရီရောင်တန်းနေသောသပင်သူ့ခေါင်းထဲသို့အတိတ်တစ်ခုဖြတ်ခနဲဝင်လာသည်ဖျားဖျားဒီမိမဟာလူပြူမပါကလားခြေကငှက်သည်ဒံဘာအားဆေးဒံကိုလှမ်းပေးသည်ထို့နောက်လက်သီးနှင့်ရတ်သူဘက်သို့တစ်ချက်မျှဆောင်းကြည့်သည်သူတို့သည်ဆေးဒံတယောက်တလဲစီတောက်ကြသည်အထူးတလဲစီမံပြုတ်လုထားသည်ဖြင့်ဆေးဒံဆေးသည်အနံ့အရသာပါထူးခြားလျက်ရှိ၏မင်းနဲ့အနေငယ်မြအကြာတွင်ခြေကံငှက်သည်ဆေးတံကိုသူ့ဘေး၌ချထားလိုက်ပြီးလက်သီးနှင့်ရတ်သူအားမျက်နှာရိပ်မျက်နှာငယ်ဖြင့်ရှေ့သို့တိုးလာရန်ခေါ်သည်သူမသည်အတန်ကြာမြဆုပ်ဆိုင်ဆိုင်ဖြစ်နေသည်ထို့နောက်မြေကြီးကိုလက်တစ်ဖက်နှင့်ထောက်ခါမတ်တိုက်ရပ်ဖို့အားထုတ်သည်တံပါသည်အစဉ်အမြဲဆိုသလိုလူကြီးလူကောင်းတယောက်ဤကျင့်ဝတ်ကိုလိုက်နာခဲ့သူမိမိနေရာမှခုံထပြီးလက်သီးနှင့်ရတ်သူအားကူညီထူမပေးရန်အပြေးအလွှားသွားသည်ဖြစ်ပျက်ပုံမှာမြန်ဆန်လွန်းလှကြသည်ဓမ္မသည်လူချင်းမနီမဝေးရောက်ချိန်တွင်လက်သီးနှင့်ရတ်သူဤလက်ထဲမှဓမြောင်ကိုမမြင်သူတိလိုက်သည်မှာခြေကံငှက်ကသူတို့နှစ်ယောက်ကြားသို့ပြေးဝင်လာပြီးရင်ဘတ်ကိုလက်နှင့်စောင့်တွန်းလိုက်သည်ဖြင့်လဲကျသွားခြင်းပင်ဖြစ်၏
သူလဲကျသွားခြင်းကြမှလက်သည်နှင့်ယက်သူ၏လက်ထဲမှလက်ခနဲဖြစ်သွားသောဓာတ်ကိုမြင်လိုက်သည်သူမ၏ဟန်အမှုရအနေထားသည်မိမိအားဓာတ်နှင့်ထိုးရန်ဖြစ်သည်ကိုပါသတိထားလိုက်မိ၏ခြေကငှက်သည်လက်သည်နှင့်ယက်သူ၏အပေါ်သို့လင်းမြန်စွာခုံအုပ်လိုက်ပြီးသူမ၏လက်ကိုဖမ်းဆုပ်ကာဓမြောင်ကိုယူလိုက်သည်ကြံလက်တစ်ဖက်ဖြင့်မြေကြီးပေါ်သို့လဲကျသွားအောင်တွန်းလှဲလိုက်သည်ဘုဒ္ဓံမာထ၍ထိုင်လိုက်သည့်အချိန်တွင်ခြေကငှက်သည်သူနှင့်မျက်နှချင်းဆိုင်ရက်လျက်ရှိ၏သူမျက်နှာသားသည်ထိတ်လန့်တကြားဖြစ်လျက်ရှိလေသည်တမ္ပါသည်ထိုင်နေရာမှထပ်ရက်ကမဟုတ်ပါဘူးလုံးဝမဟုတ်ပါဘူးဟူသောစကားကိုထပ်တလဲလဲရေရွတ်နေသည်ဆက်ဒဝစ်ခန္ဓာတို့အိန္ဒိယများရောက်လာသည့်အခါဥညွတ်၍နှုတ်ဆက်သည့်ပုံစံအတိုင်းသူဦးကောင်းကိုအကြိမ်ကြိမ်ညှို့၍တောင်းပန်သည့်အမှုအရာကိုဖော်ပြသည်ခြေကငှက်သည့်ချက်ချင်းနားလေသည်လူပြူထလာခြင်းသည်ယဉ်ကျေးမှုကိုပြသရန်ဖြစ်သည်ရံပြုဖို့မဟုတ်သူသည်လက်သည်နှင့်ရတ်သူဘက်လှဲ့၍စကားပြောသည်သူမသည်ခါးကိုကုန်းထားရာမှဆန့်လိုက်သည်လူပြူစစ်သားစီတို့တစ်ချက်ကလေးမှလှဲ့မကြည့်ခြေကငှက်ကနံပါအားသူ့နေရာ၌ပြန်ထိုင်ခိုင်းသည်သုံးစလုံးစောစောကပုံစံအတိုင်းပြန်ထိုင်ကြသည်လက်သည်နှင့်ရက်သူသည်ဒံပါနှင့်တပေးနှစ်ပေကန့်အကွာ၌မျက်နှချင်းဆိုင်၍ထိုင်နေသည်ခြေကငှက်သည်ဒံပါတို့နှစ်ယောက်အားမျောလင့်ချက်ကြီးစွာဖြင့်ကြည့်နေသည်ဘသူကမှဆ၍စကားမပြောသည့်အခါတံပါအားဆ၍စကားပြောရန်လက်ဟန်ချေဟန်ဖြင့်ပြသည်ဟယ်လိုဟုတံပါကပြောသည်လက်သည်နှင့်ရတ်သူသည်မျက်တောင်ကိုတစ်ဖြတ်ဖြတ်ခတ်နေသည်ဟယ်လိုဟုတံပါကထပ်ပြောပြန်သည်လက်သည်နှင့်ရတ်သူသည်သူစကားလုံးကိုမှတ်မိသည်သို့တော်လဲသူမဤရှာသည်လူပြူစကားကိုပြောဖို့အတွက်အစဉ်သင့်မဖြစ်သူမဤပါဇက်သည်တလှုပ်လှုပ်တရွရွဖြစ်နေသည်ဟူလိုသူမဤနှုတ်မှထွက်လာသည့်စကားလုံးခြေကငှက်ဤမျက်နာသည်ချက်ချင်းပင်ကြည်လင်သွားသည်ဓမ္မအာစကားဆက်ပြောရန်ပခုံးကိုပုတ်၍တိုက်တွန်းသည်မင်းအင်္ဂလိပ်စကားပြောတတ်သလားဟုဒံပါကမေးသည်လက်သည်နှင့်ရတ်သူသည်သူမ၏နှထင်ကိုနှိပ်ကာစဉ်းစားနေသည်ပြီးတော့ခေါင်းညှိ့ပြသည်သူမ၏နှကန်းကိုလက်ညှိုးထိုးပြပြီးခေါင်းခါသည်ကျွန်တော်နာမည်ကဂျွန်သူမ၏အကြည့်သည်သူ့ပါဇက်စီသို့ရောက်နေသည်ကျွန်တော်နာမည်ဂျွန်ဟုတံပါကထပ်ပြောသည်သူမ၏နှကန်းအစုံသည်တလှုပ်လှုပ်ဖြစ်နေတော်လဲစကားတလုံးမှထွက်မလာအတန်ကြာမှစကားတလုံးထွက်လာသည်ဝီလီထိုနောက်တော့နောက်ထပ်ဘာစကားလုံးမှထွက်မလာလက်သည်နှင့်ရတ်သူသည်သူမ၏မျက်လုံးမျက်နာနှင့်နှာခေါင်းတို့ကိုပုတ်လိုက်လဝါနှင့်အုပ်ထားလိုက်လောက်ခါစဉ်းစားတွေးတောလျက်ရှိ၏ပြောရန်ဟန်ပြင်တော်လဲပြောမထွက်တပြင်းချတံမှတပါအချားဘာတံမှမကြားရခြေကငှက်သည်ပင်ပန်းကြီးစွာလှုပ်ရှားအားထုတ်နေရသောလက်သည်နှင့်ရတ်သူကိုကြည့်ကာစိတ်မောလူမောဖြစ်လျက်ရှိသည်မိမိ၏ခိုင်းစေမှုသည်များလွန်းနေသလားမိမိလုံပုံသည်ရက်ဆက်ရာကျနေသလားခြေကံငှက်ကတစုံတရာလှမ်းပြောတော်လဲလက်သည်နှင့်ရတ်သူကလက်ခံပုံမရကိုမင်းကြီးဘာသာစကားဖြင့်
တိုးတိုးပြက်ပြက်ပြန်ပြောသည်ထို့နောက်သူမ၏မျက်လုံးများကိုဇုံမိတ်ခါစက္ကန့်အတော်ကြာမျှငြိမ့်နေသည်မျက်လုံးများကိုပြန်ဖွင့်လိုက်သည့်အခါတံပါအားရင်ဆိုင်၍ကြည့်သည်သူမ၏မျက်လုံးများထဲတွင်တိမ်မွေ့နူးညံ့မှုတစ်ခုဝင်လာသည်ကိုမြင်နေရ၏တံပါအားစကားထပ်ပြောရန်လက်ဟန်ချေဟန်ပြ၍ပြောသည်ကျွန်တော်ဟာဂျွန်ပါဟုဒံပါကပြောသည်ဂျွန်ဂျွန်ဟုပီပီတတထပ်ပြောသည်သူမ၏နှခမ်းများသည်အလုတ်လုတ်နေကြသည်ခဏမျှအကြာတွင်အတန်ထွက်လာသည်ဂျွန်ဟုတ်တယ်ဂျွန်ဂျန်ဘလိုပဲဖြစ်ဖြစ်သူမ၏အတန်သည်ဒံပါအတွက်နဝင်ချိုလှပါပြီ။သူနာမည်ကိုခေါ်ခြင်းဖြစ်သဖြင့်မပီသသည့်တိုင်အောင်အခေါ်မခံရသည်မှလပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်၍နားထောင်လို့ကောင်းလှ၏။လက်သည်နှင့်ရတ်သူကိုယ်တိုင်ကလည်းဤတစ်ချိန်တွင်နှစ်ချိုက်စွာပြုံးသည်။သူပြောလိုက်သည့်စကားလုံးသည်တစ်လုံးသည်ဖြစ်၏။ဘလိုပဲဖြစ်ဖြစ်သူမ၏ပါးစပ်မှတစ်လုံးတော့ပြောနိုင်ခဲ့ပြီဖြစ်သဖြင့်မပြုံးပဲမနေနိုင်နှစ်ယောက်စလုံးသည်ခြေကံငှက်အားပြိုင်တူကြိလိုက်မိကြသည်ခြေကံငှက်ဤမျက်နာတွင်အပြုံးရိပ်ကိုမမြင်ရသို့တော်လည်းသူ့မျက်လုံးများတွင်ဝမ်းသာရှင်လန်းမှုအရေးအငွေ့တစ်ခုရှက်သန်းနေသည်ခြေကံငှက်ဤတဲအတွင်းမှပထမဆုံးစကားပြောပွဲသည်နှေးကွေးလှ၏တံပါဤနှုတ်မှထွက်လာသည့်စကားတစ်လုံးစနှလုံးစကိုလက်သည်နှင့်ရတ်သူသည်အချိန်များစွာယူ၍ရေရွတ်နေရသည်တခါတရံတွင်စကားတစ်လုံးဒီကိုအချိန်မောင်းတရာစင်ကျော်အထိရွတ်နေရသည်ဤများလောက်ရွတ်တော်လဲအတန်တွက်မှန်ကန်မှုနှင့်များစွာအလန်းဝေးလျက်ပင်ရှိလေသည်မိတို့ပင်ဖြစ်စေခြေကံငှက်ကတော့များစွာအတက်နေသည်လက်သည်နှင့်ရတ်သူကမူလူပြူစကားအတော်များများကိုပြန်၍သတိရလာပြီဟုသူအားပြောခဲ့ပြီမဟုတ်ပါလားသူမအတွက်ခက်ခဲနေသည်မှာသူမမှတ်မိသည်မစကားလုံးများကိုသူမ၏ရှာကမြန်မြန်တွက်တွက်ပြောမထွက်ခြင်းသာဖြစ်ပါသည်ဟုလည်းအသိပေးထားသည်မဟုတ်ပါလားအခုပုံတိုင်းဆိုပါကလက်သည်နှင့်ရတ်သူသည်လူပြူစစ်သားနှင့်လူပြူစကားကိုမကြာခဏပြောခွင့်သာရနေပါကရှာရဲအာရဲဖြစ်ခါတွက်တွက်လက်လက်ပြောလာနိုင်လိမ့်မည်ဟုခြေကံငှက်ကအခိုင်အမာယုံကြည်လျက်ရှိသည်သူအစီအစဉ်သည်အလားအလာများစွာကောင်းနေပြီဟုလဲတွက်သည်သို့ဆိုလျှင်သူလိုချင်သောသတင်းများကိုမကြာမီရလာတော့မည်ဤခိုက်တွင်ထိုညကျင်းပမိကာပွဲအတွက်ပြုလုပ်ထားသည့်ကြိုတင်ပြင်ဆင်မှုများကိုလာရောက်ကြည့်ရှုရန်သူလက်ထောက်တဦးကလာခေါ်သည့်အခါများစွာစိတ်အနှောက်အယှက်ဖြစ်ရ၏သို့တော်လည်းသူသည်သူစိတ်သူဖြစ်သည်သူသည်လူပြူလက်ကိုဆွဲကင်ကလူပြူများနှုတ်ဆက်သလိုနှုတ်ဆက်သည်ပြီးတော့သူတတ်ထားသည့်စကားတခွန်းကိုပြောသွားသည်ဟူလိုဂျန်စကားပြောခဲ့ရသည်မှမကြလိုက်ခဏလေးများသာဖြစ်၍အာရပွဲမရှိပြီးဆုံးသွားပုံမှလည်းမြန်ဆန်လွန်းလှ၏သို့တော်လည်းသူနားလည်ထားသည့်အတိုင်းဆိုပါကစကားပြောရခဲ့သည်မှကျေနပ်เสียတော့ကောင်း၏တံပါသည်ခြေကံငှက်ဤတဲရှိ၌ရက်ကတဲရန်များကြားရှိလမ်းသွယ်များပေါ်မှလူများကိုကြည့်နေမိသည်လူများသည်ဝဲဝင်ရေကြီးချိတ်ဆွဲထားသည့်တဲဤတစ်ဖက်တွင်စုယုံနေကြခြင်းဖြစ်၏သူသည်ဘာတွေလောက်ကင်နေကြသည်ကိုစောင့်၍ကြည့်လိုစိတ်ထက်သန်နေသည်ခြေကံငှက်မှလူအုပ်များကြား၌ပျောက်နေသည်အိန္ဒိယမှနှစ်ယောက်ကြား၌ရပ်နေသည်လူပြူမကိုတော့သူမြင်သည်
လူပြူမကတော့သူ့ဘက်ကိုလှဲ့မကြည့်သူ့မြင်းကစ်ကိုအားအမြဲတစေပြုံးလေးရှိသောလူငယ်ကလာပို့သည်သူသည်ကစ်ကိုအားကန်၍လှောက်ရှားနေသောလူများအားဆက်ကြည့်နေသည်လူတွေကတော့ယူနီဖောင်းဝတ်စုံနှင့်လူအားလှဲ့၍ပင်မကြည့်သူတို့ချင်းသာစကားပြောနေကြသည်သူဆက်နေရရင်ကောင်းမလားဟုစဉ်းစားသည်သို့တော်လဲဖိတ်ကြားမှုကမရှိမဖိတ်ကြားဘဲနှင့်ဆက်နေမည်ဆိုပါကဘသူမှအရေးတယူပြုကြလိမ့်မည်မထင်နေသည်အနောက်ဘက်မိုးကုတ်ဆက်ဝိုင်းစီသို့ငုတ်စင်းစပြုပြီစာလောင်မွတ်တိတ်မှုကြောင့်သူ့ဘိုက်ထဲမှအော်မြည်တံများကြားနေရသည်သူပြန်တော့မည်ဆိုပါကမိုးမချုပ်မီရောက်အောင်ပြန်မှဖြစ်မည်သူဒီကစ်ကိုဤကြောပေါ်သို့တက်ထိုင်လိုက်လေသည်သူထွက်အလာတွင်အစွန်ဆုံးတဲရှိ၌လူတစုရပ်နေသည်ဒီကိုလုံးတွင်ဆေးရောင်စုံချေမုန်းထားသည့်လူများဖြစ်၏မျက်နာများတွင်လဲကြောင်ကြောင်ကြားကြားနှင့်မြင်ရသည်မှာအထူးဆန်းဖြစ်နေသည်ဥကောင်းများတွင်ကျွဲကောင်းကြီးများဆွတ်ထားကြလေသည်ဓမ္မာကသူတို့လူစုအားလက်မြောက်ပြီးနှုတ်ဆက်သည်အချို့ကသူအားလှမ်းကြည့်နေကြတော်လဲမြည်သူကမှသူအားပြန်၍လက်ပြခြင်းမရှိဓမ္မာသည်မြင်းကိုအသားကျစီး၍ထွက်လာခဲ့လေ၏ဟိုတုန်းကနှင့်မတူလက်ဖြူသည်မနဲ့စောစောရောက်ချင်လဲရောက်လာတတ်သည်တခါတည်းမွန်လွယ်ပိုင်းသို့မဟုတ်ညနေခင်းတွင်ပေါက်ချင်လဲပေါက်လာတတ်သည်ရောက်လာသည့်အခါတွင်လဲဝင်းပလွေအိုသည်ဟိုတုန်းကလိုနောက်တွန့်ခြင်းမရှိသူ့အိမ်သူ့ရာတွင်ဝင်ထွက်သွားလာနေသည့်ခွေးတကောင်တစ်ဖွဲခန္ဓာတွင်၌လှဲ့လေသွားလာနေတတ်၏သို့တော်လည်းဘူတံပါဤအနာကိုတော့ကတ်လာခြင်းမပြုအ ਨੇ ဆုံးပေ20ခန့်အကွာ၌ရပ်၍ဝိ၍ကြည်ထိုင်၍ကြည်နေတတ်သည်တခါတည်းံဘူတံပါစာဖတ်နေ၌သို့မဟုတ်မှတ်တမ်းရေးနေ၌တွင်မူလက်ဖြူသည်တနေရာ၌အဝါရောင်မျက်လုံးစုံကိုမှိတ်ချတခါဖွင့်ကြည့်တလှဲ့လှုပ်၍မျက်ချီမပြတ်ကြည်နေတတ်လေသည်တယောက်တည်းပြန်လာခဲ့ရခြင်းဖြစ်၍အထီးကျန်နိုင်လွန်းလှ၏သူသည်အခြားလူများနှင့်ပူးပေါင်းလှုပ်ကြိုင်လိုသောဆန္ဒပြင်းပြခဲ့သည်မှကြားပြီးသို့တော်လည်းအခါအခွင့်မတင်အခုလည်းသူတယောက်တည်းပြန်လာခဲ့ရသဖြင့်စိတ်နှလုံးညှိုးငယ်လှကြသည်ခန္ဓာတို့သူပြန်ရောက်ချိန်သည်နေဝင်စည်းစာဖြစ်သည်အဖီတဲအောက်တွင်လက်ဖြူသည်တဲရှိမြေကွက်လက်ထဲသို့ထွက်လာပြီးဓမ္မာမြင်းပေါ်မှဆင်းသည်ကိုထိုင်ကြည့်နေသည်ဓမ္မာသည်အဖီတဲအောက်၌တစုံတစ်ခုရှိနေသည်ကိုသတိထားလိုက်မိ၏လမ်းကြည့်လိုက်သည့်အခါပရေရီတောကျက်တကောင်ကိုမြင်ရသည်တောကျက်သည်မြေကြီးပေါ်၌လဲကျတေဆုံးနေခြင်းဖြစ်သည်သူဒီချက်ကိုကောက်ယူပြီးကြည်သည်လက်လက်ဆက်ဆက်ကြီးဖြစ်၍တေဆုံးနေမှမကြသည်လက်ဘေးမှာသွေးများသည်ကပ်စည်းစည်းဖြစ်နေသည်ဘုဒ္ဓံဘာကနောက်သို့လှဲ့ကာလက်ဖြူကိုကြည်ကာဒီပစ္စည်းကမင်းဟာလားကွဟုအော်မေးသည်ဝင်းပလေသည်မျက်လုံးကိုဖွင့်လိုက်ပိတ်လိုက်လောက်ကာဓမ္မာအားပြန်ကြည့်နေသည်ဓမ္မာသည်ပခုံးများကိုတွန့်လိုက်သည်ဒါဆိုရင်လဲဒီပစ္စည်းဟာတို့နှစ်ယောက်ပိုင်ပစ္စည်းလို့ငါထင်ပါတယ်ကွာဓမ္မာသည်တောချက်ကိုကြကြနတ်နတ်ဖြက်ကာတစိုးနှင့်ထိုးပြီးမိခင်သည်လက်ဖြူသည်ထုံးစံအတိုင်းခက်လန်းလန်းမှရက်ကြည့်နေသည်ဓမ္မာသည်ချက်ကိုမိခင်ထားစဉ်အတွင်းမြင်းဆောင်စီတို့သွားကာကစ်ကိုအားဂျုံများချကြွေးသည်လက်ဖြူသည်ဓမ္မာဤနောက်သို့လိုက်လာပြီးဓမ္မာလုံးသမျှကိုကြည့်နေသည်
ကိစ္စပြီး၍ဓမ္မမီးဘိုဘက်သို့ပြန်လာသည့်အခါပြန်လိုက်လာပြီးစောစောကပုံစံအတိုင်းစောင့်ညောင့်ထိုင်၍ကြည်နေပြန်သည်တောချက်သည်အရသာရှိလိုက်၏အသားကများပြီးစူဖြိုးနူးညံ့လာသည်သူသည်စားနေရင်းမှပင်ရံဖန်ရံခါတွင်အသားစများနှင့်အယိုးများကိုလက်ဖြူဘက်သို့ပြစ်ပေးသည်သူစား၍ဝသည့်အခါကြက်တကောင်လုံးကိုလက်ဖြူနှင့်မနီးမဝေး၌ချထားပေးလိုက်သည်လက်ဖြူသည်ကြက်တကောင်လုံးကိုကိုက်ချီကာညအမောင်ဓုအတွင်းသို့တိုးဝင်ပျောက်ကွယ်သွားလေသည်ဘုဒ္ဓမာသည်ကလထိုင်တလုံး၌ထိုင်ကာတိတ်ဆိတ်သောညဤအတံပလံများကိုနားထောင်နေသည်ရောက်စတော့ကတော့ဤတန်များသည်သူ့စိတ်ကိုခြောက်ခြားစေခဲ့ယုံမျှမကအိတ်မပြောအောင်ဖန်နီးခဲ့၏အခုကြတော့လဲထိုအတန်များသည်သူ့နားတွင်ယိုးသွားကြလေပြီသူသည် secret တလေးကိုထပ်၍မင်းကြီးကဖွာရှူရင်းသူပါဝင်ဆင်နွဲခဲ့ရသည့်ပြည်တွင်စစ်ကြီးအကြောင်းကိုတွေးနေမိသည်အခုလောက်ဆိုလျင်စစ်ကြီးပြီးသွားပြီထင်၏သူနေဖြင့်ထိုစစ်အကြောင်းကိုမတွေးခြင်းသို့တော်လဲမတွေးဘဲနေလို့ကမရစစ်နှင့်ပတ်သက်၍ဘာတရင်မှမရသည်မှာကြာခဲ့ပြီအခုလောက်ဆိုလျင်စစ်ပွဲသည်ပြီးသွားလောက်ပြီထင်၏သူသည်မိဘကိုဒုတ်တချောင်းနှင့်ထိုးဆွနေရင်းမှဝင်းပလွေအော်ဒန်ဦးဒန်များကိုနားဆွင့်နေသည်ချောင်းဤအောက်ဖက်အတော်ဝေးဝေးတနေရာမှလာနေခြင်းဖြစ်၏သူသည်တဘာဝလောကအတွင်းသို့ရောက်ခါပို၍တာယာကောင်းမွန်သောဘဝကိုတည်ဆောက်နေမိလေသလားသူအခုရောက်နေသည့်ဘဝတွင်လိုအပ်မှုဟု၍အနည်းငယ်မျှသာရှိသည်သူနှင့်အတူရှိနေသောကစ်ကိုနှင့်လက်ဖြူတို့သည်လူသားများမဟုတ်ကြသို့တော်လည်းသူတို့ထံမှမိမိရရှိနေသောတစ္ဆာဆောင်တိမှုနှင့်ယိုသေးလေးစားမှုများသည်လူသားများထံမှမရနိုင်သည့်အရာများဖြစ်နေသည်သို့ဆိုလျင်သူတို့နှင့်နေထိုင်ရသည်မှာမြည်များလောက်ပြောစရာကောင်းပါသနည်းသူနှင့်မနီမဝဲတွင်အိန္ဒိယတွင်တော့ရှိ၏ဤလူမျိုးစုများသည်အိမ်နီးချင်းကောင်းများအဖြစ်သတ်မှတ်လို့တော့ရ၏သူတို့သည်ယောသားသည်ပွင့်လင်းသည်မျှဝေခံစားတတ်သောအကျင့်ရိုက်များလည်းရှိသည်လူမျိုးချင်းခြားနားမှုကိုကြည်ပါကမိမိသည်သူတို့ထက်ပို၍အသားဖြူသည်သို့တော်လည်းအသားအယောင်ကအရေးကြီးသည်မဟုတ်အတူတူနေ၍ကောင်းခြင်းမကောင်းခြင်းကသာအဓိကကျသည်ဟုယူဆသည်ယုတ်တည်းဓမ္ဘာဤကောင်းသည်လေးလံထိုင်းမိုင်းလာသည်တစ်ချက်မြအာရပါရတန်းလိုက်သည်လက်ထဲမှဆက်လက်ကိုမီးဘိုတဲသို့ပြစ်ချလိုက်၏အဲ့တော့မှပဲဟုသူကိုယ်သူပြောသည်ဒါပေမဲ့တညလုံးအသေးကောင်တကောင်လိုအိတ်နေလို့ကတော့မဖြစ်ဘူးဘုဒ္ဓမာသီမနဲ့စောစောစီးစီးမိုးမလင်းသေးမီအိမ်မောကြနေရာမှလန့်နိုးလာသည်သူတဲသည်ခါရန်လျက်ရှိသည်မြေအပြင်သည်တုံခါလျက်ရှိ၏မိုးချိန်သာတမျှကျဲလောင်သောအတန်ကြီးများကိုလည်းကြားနေရ၏သူသည်အိတ်စင်ပေါ်၌ဖြတ်ခနဲထ၍ထိုင်ပြီးနားဆွင့်ထားသည်အတန်များသည်အဝေးမှလာခြင်းမဟုတ်ချောင်းအောက်ဖက်မနီးမဝေးတနေရာမှလာနေခြင်းပေသည်သူသည်ဘောင်းမီကိုယူဝက်ခါရှူပနတ်များကိုကြပြားကြာစီးပြီးအပြင်သို့ထွက်ခဲ့သည်အတန်များသည်ပို၍ကျဲလာသည်ပရေရီမြက်ခင်းလွင်ပြင်တလျှောက်လုံးတွင်ပဲ့တင်ထက်ခါမြည်ဟီးနေစေဖြစ်၏အတန်သည်သူစီတို့လာနေသည်မဟုတ်တဘာဝဘေးအန္တရာယ်တစ်ခုပေါ်ပေါက်လာလေသလားငလျင်လှုပ်ခြင်းသို့မဟုတ်ရေကြီးခြင်းစသည်များလားဤအတန်ဒီရှင်တန်မှုရှိသောအရာတစ်ခုခုကမြေကြီးကိုတုံးခါအောင်လှုပ်နေခြင်းလဲဖြစ်မည်ဟုထင်၏
သူ့အနေဖြင့်မမြင်၍မဖြစ်မြင်အောင်တော့ကြည့်လို့၏သူသည်မှန်အိမ်ကိုထွန်းကာအတန်လာရာဘက်စီသို့ဖြည်းဖြည်းချင်းလျှောက်လာခဲ့သည်ကုန်းမြင့်တလျှောက်ဂိုက်တရာခန့်နီးပါးမြလျှောက်မိသောအခါမှုံမွားမွားအလင်းရောင်ဖြင့်တစုံတရာကိုလှမ်းမြင်သည်ပထမတွင်ဖုန်လုံးကြီးများဖုန်လုံးကြီးများသည်လိုင်းလုံးကြီးများတဖွဲ့တလိတ်လိတ်ထကာကောင်းငင်သို့ထိုးတက်နေကြသည်ဝဒမာသည်ရှေ့သို့ဆက်လက်လျှောက်လာခဲ့သည်ထိုအခါချက်ချင်းပင်တိလာရ၏ထောင်နှင့်ချီ၍ရှိနေသောခွာသံများသည်မိုးချင်းတန်တမြကြီးမားကျယ်လောင်သောအတန်ကြီးများကိုဖန်တီးနေကြခြင်းပေသည်အလွန်ကြီးမားသောအကောင်ကြီးများ၏လှုပ်ရှားမှုတစ်ခုသည်အစမတန်ကြီးမားလွန်လှသဖြင့်မြေပြင်မှာတိမ့်တိမ့်တုန်နေခြင်းပေသည်ဘုဒ္ဓမာသည်သူ့မျက်စိများကိုပင်မယုံနိုင်အောင်ဖြစ်ရ၏သူမြင်တွေ့ရသည်မှာကြွဲကြီးများပေသည်အကောင်အည်တွက်သည်များပြားလှ၏အကောင်ကြီးများသည်ကြီးမားထွားကြိုင်းလှ၏တကောင်နောက်သို့တကောင်ကလိုက်နေကြခြင်းဖြစ်၏မြင်နေရသည်မှာကြီးကျယ်ခန့်များလှပါပြီသည်သူဘဝတသက်တာပတ်လုံးမေနိုင်တော့မည်မဟုတ်သောမြင်ငွင်းကြီးတစ်ခုဖြစ်၏ဤဒရဝါများသည်သူရောက်နေသောကဘာတွင်အတိတ်ပဲရှိသောအရာများဖြစ်သည်သမုတ်တရားသည်ငါးများအတွေ့မိုးကောင်းငင်ပြင်သည်ငှက်များအတွေ့လေဒုသည်လူသားတို့၏အဆုတ်များအတွေ့နတ်ဆိုင်သောအတိတ်ပဲရှိကြသည်မဟုတ်ပါလားတကယ်တော့ဤကျွဲကြီးများသည်ပရီမြခင်းလွင်မြင်ကြီး၏ဘဝပေသည်ထောင်နှင့်တောင်နှင့်ချီ၍ရှိနေသောကျွဲအုပ်ကြီးသည်ချောင်းကဘာထက်မှအရှိန်အဟုန်ဖြင့်ပြေးစင်းကချောင်းကိုဖြတ်၍တစ်ဖက်ကဘာပေါ်သို့ရောက်သွားကြပြီးသူတို့သည်မိုးချင်းတန်တမြကျေလောင်သောအတံများကိုပြုကာဆက်၍ပြေးနေကြစေသူတို့၏ခရီးအဆုံးကိုသူတို့မှတပါအခြားဘယ်သူမှမသိနိုင်တံပါသည်လက်ထဲမှမှန်အိမ်ကိုလွှတ်ချလိုက်ပြီးတဲဘက်သို့ပြန်ပြေးသည်ကစ္စကိုဤဇက်ကျိုးကိုဆွဲဖြုတ်ခါမြင်းရှိရာသို့ဆက်ပြေးသည်ရှက်အင်းကြီးဝစ်ဖို့ပင်တတိမရသူသည်ကစ္စကိုဤကြောပေါ်သို့လွှားကနေခုန်တက်ခါဖနက်တန်ဆူးဖြင့်တို့လိုက်သည်ကစ္စကိုသည်လေဤလင်မြန်ကြီးမျိုးဖြင့်တဟုန်တို့ထွက်သွားလေ၏ရွာထဲသို့ဘူတံမာဝင်သွားချိန်တွင်တရွာလုံးမီးရောင်များဖြင့်ထိန်ထိန်ကြီးလျက်ရှိသူသည်ရွာလေကောင်မှမီးဘိုကြီးနှင့်ထိုမီးဘိုကြီးအားစုဝိုင်းထိုင်နေကြသောပရိသတ်ကိုမြင်ရသည်ကျွဲကောင်ဆောင်းထားသည့်လူအများကနေသည်ကိုလည်းတွေ့ရ၏တောသောညံနေသောဘုံတီးတံများကိုလည်းကြားနေရလေသည်သူသည်မိုင်ပေါင်းအတော်များများပရေဒီမြက်ခင်းများကြားမှမြင်းကိုဒုံဆိုင်လာရခြင်းဖြစ်၍မောဟိုက်လျက်ရှိသည်ကစ္စကိုဤတကိုလုံးမှာလဲဥကောင်းမှသည်အမိပိုင်းအထိချွေးများဖြင့်ဆူရွှဲနေသည်တို့တစေလဲသူသည်သူ့အဖြစ်ကိုရောသူ့မြင်းဤအဖြစ်ကိုပါမသိမမြင်မတွေ့သူသည်ဒီမှာတစ်ခုဒီသာရှိ၏သူသည်သူသည့်သောအရာကိုအတန်ကုန်ဟိ၍ဩပြောသည်သို့တော်လည်းအဆက်မပြတ်တီးဆိုတီးမုန်နေကြသောတချင်းတန်များနှင့်ဘုံတန်များကြောင့်မြည်သူမျှမကြသူမြင်းသည်မိဘုံနာအထိရောက်အောင်သူ့အားခေါ်သွားသည်သူထိန်ပါတော်လည်းမရသူမြင်းသည်ကပွဲအလေသို့ရောက်သွားသည်ကိုမင်းကြီးအားလုံးသည်ထိတ်လန့်တကြားဖြစ်ကားကစင်ကလျာထွက်ပြေးကုန်ကြသည်ဘုဒ္ဓမာသည်ကစ္စကိုဤဇက်ကျိုးကိုအာကုန်ထုတ်၍ဆွဲသည်ကစ္စကိုဤရှေ့ချေနှချောင်းသည်အပေါ်သို့မြောက်သွားသည်ဘုဒ္ဓမာသည်သူ့ကိုယ်သူမဟန်၌မြင်းပေါ်မှနေ၍နောက်သို့ပက်လက်လန်ကမြေပေါ်တွင်လိမ့်ဆင်းသွားသည်သူလဲကြနေရာမှမထနိုင်မီ
အိန္ဒိယစစ်သည်များသည်သူ့အားဝိုင်း၍ခုံအုပ်ခါဖမ်းဆီးချုပ်ကင်ရသည်လူတယောက်ဤတင်းပုတ်သည်ဗုဒ္ဓံဘာဤဥကောင်းကိုထုနှက်ရန်ရှားဖွေချိန်ရွယ်လျက်ရှိ၏သို့တော်လည်းရှေ့မှကွယ်နေသည့်လူ6ယောက်ကြောင့်ချက်ကောင်းကိုရှာမတွေ့အိန္ဒိယများသည်ဓမ္မအားလက်သီးများနှင့်ထိုးကြသည်ခြေနှင့်ကန်ကြသည်ဖနှောက်နှင့်ပေါက်ကြသည်သူတို့လုံသမျှကိုကာကွယ်နေရင်းကပင်ဘုဒ္ဓံဘာသည်ကျုံ၍ဩသည်ဘဖဲလိုထိုခိုက်မှာပင်သူကြားခဲ့ဘူးသောအတန်တန်ကိုကြားရသည်သူအားဖိထားဝိုင်းထားသူများသည်ဘေးသို့ရှဲကုန်ကြသည်မြေကြီးပေါ်တွင်သူဦးဒီသာကြံခဲ့သည်သူအားငုံကြည့်နေကြသူများတဲမှတဦးကခြေကန့်ငယ်ဘဖဲလိုဟုဗုဒ္ဓံဘာကပြောသည်ခြေကန့်ငက်သည်သူမျက်နာကိုဒံဘာအနီးထိကတ်လာသည်ဘဖဲလိုခြေကန့်ငက်သည်တစ်ချက်မျှဆုတ်သက်ပြီးခေါင်းခါသည်ဘဖဲလိုဘဖဲလိုဟုခြေကန်ငှက်ကတန်ယောင်လိုက်၍ရေရွတ်သည်ဟုတ်တယ်ဘဖဲလိုဒံဘာဤမျက်နာတွင်ဝမ်းသာရွှင်မြူးသည့်အပြုံးရိပ်ဝင်လာသည်ဟုတ်တယ်ဘဖဲလိုဘဖဲလိုမောပန်းလွန်းသဖြင့်ဒံဘာသည်စကားဆက်မပြောနိုင်မျက်လုံးများမှိတ်ခါငြိမ်စိတ်နေသည်ခြေကန်ငှက်ဤအိန္ဒိယဘာသာစကားဖြင့်ဟစ်ကြွေးလိုက်သည့်အတန်ကိုကြားလိုက်ရ၏။ကိုမင်းချီများထံမှဟစ်ကြွေးလိုက်တန်များသည်တခဲနှင့်ထွက်ပေါ်လာသည်။နောက်စက္ကန့်အနည်းငယ်များအတွင်းတွင်ဓမ္မာသည်အိန္ဒိယလူငယ်များ၏ဝိုင်းမခြင်းကိုခံရသည်။သူအားဝိုင်းအောင်၍နှုတ်ဆက်နေကြသည့်အိန္ဒိယများသည်နည်းနည်းနောနောမဟုတ်အားလုံးဤမျက်နာများသည်ကြည်လင်ရွှင်မြူးနေကြသည်အခန်းဆက်ရှိလူတိုင်းသွားကြသည်မြေကဘာပေါ်ရှိနွေရာသည်ကျေးရွာစခန်းသည်လူသူလေးပါးကင်းမဲ့ကတိတ်ဆိတ်ခြောက်တွေ့ပြီးကြံရစ်ခဲ့သည်နနဲ့အာယုန်တက်ချိန်တွင်တရွာလုံးရှိလူအားလုံးတယောက်မကြံလူစုလူဝေးဖြင့်ခရီးထွက်သွားကြခြင်းကြောင့်ပေသည်ခရီးသွားလူစုလူဝေးကြီးအားအကာအကွယ်ပေးနိုင်ရန်အတွက်လက်နက်အပြည့်အစုံဖြင့်စစ်သည်များကိုအရက်လေးမျက်နှာသို့စေလွတ်ထားသည်ထိုလူစုသည်ဘေးဘက်မှနေ၍ကာကွယ်ပေးသွားရန်ဖြစ်၏စစ်သည်တော်အုပ်စုတစုသည်မြင်းကိုစီဖြင့်ရှေ့ဆုံးမှသွားကြသည်သူတို့နောက်မှမိမများနှင့်ကလေးတငယ်များကလိုက်ကြသည်အချို့မှမြင်းများစီး၍အချို့မှခြေချင်းခြေချင်းသမားများသည်မြင်းများဘေးမှအေးအေးဖြည်းဖြည်းလျှောက်သွားနေကြသည်အချို့သောတက်ကြီးရွယ်အိုများမှခြေများကိုတရွတ်ဆွဲကာနှေးကွေးလေးလံစွာသွားလျက်ရှိကြ၏နောက်ဆုံးမှလိုက်ပါလာသောအုပ်စုသည်မြင်းအုပ်ကြီးဖြစ်လေသည်ဤလူစု၏ခရီးသွားပုံသည်စနစ်တကျရှိခြင်းလင်းမြန်တွက်လက်ခြင်းလူတိုင်းပင်ကိုယ်နေရာမှနေ၍ကိုယ်တာဝန်ကိုကျေပွန်အောင်လှုပ်ဆောင်သွားခြင်းစသည်တို့ကြောင့်အံ့ဩအားကျစပွဲကောင်းနေသည်ဗုဒ္ဓံဘာ၏အပေါ်ဆက်ဆံမုံမှလည်းယခင်ကနှင့်မတူတမူထူးခြားလျက်ရှိသည်ရှိခင်ကသူ့ကိုမြင်လျင်အားလုံးလူလူကတန်တရာမျက်လုံးများဖြင့်ကြည်တတ်ကြ၏ယခုအခါတွင်မူတွေ့သူမြင်သူတိုင်းကပြုံးရယ်ပြီးတရင်တနည်းနှုတ်ဆက်တတ်ကြသည်စစ်သည်များကလည်းသူနှင့်အတူအဖျင်းအပြက်များကိုပြောကာရေမောနေတတ်ကြသည်ကလေးငယ်များကလည်းသူသွားရာနောက်မှအဖော်လုပ်၍လိုက်နေတတ်ကြသည်နိနိကကနေလာရသောအခါဓမ္မာသည်ကိုမင်ချီတို့ဤနှစ်လူပွဲရာအကျင့်စရိုက်များကိုမြင်လာတိလာသည်ကိုမင်ချီတို့သည်ဖာသာလဝါနေတတ်ကြသူများမဟုတ်ပေသူတို့တွင်အဆက်နှင့်အကြောက်တရားများ
ရှိနေသည်ကိုလည်းတွေ့ရ၏ပြီးတော့ပျော်ပျော်နေရသောလူမျိုးများဖြစ်သည်ကိုပါတိနာလေလာရလေ၏ကျွဲအုပ်ကြီးများရောက်လာပြီဟုသောသတင်းသည်ကိုမင်ချီတို့၏ကြာစင်းစပြုနေသောစိတ်ဓာတ်အင်အားကိုပြန်လည်တက်ကြွရှင်သန်လာစေခဲ့၏သူတို့လူစုသည်ဆက်ချွေခန္ဓာတို့မဆိုင်ရောက်မီကလေးကကျွဲအုပ်ကြီးကိုခြေရာခံရန်ကင်းတောက်များဆေလွတ်ခဲ့သည်ဖြစ်ရာရင်းတို့သည်ကျွဲအုပ်ကြီး၏ခြေရာများကိုတွေးရှိခဲ့ကြလေပြီထို့ကြောင့်လဲကျွဲအုပ်ကြီးကြက်စားမိနေရာကိုအတိအကျရှာဖွေသိရှိထားနိုင်ရန်နောက်ထပ်လူများထတ်လွတ်ခဲ့ပြန်သည်ကင်းတောက်များသည်ကျွဲအုပ်ကိုမတွေ့မချင်းပြန်မလာကြတွေ့သည့်အခါတွင်မူချက်ချင်းပြန်လာပြီးသတင်းပို့သည်ကောင်းရည်မြည်မြအထိရှိလိမ့်မည်မိုင်မောင်းမြည်မြဝေးမည်သူတို့၏အမဲလိုက်ကွင်းပတ်လည်၌ဝင်ရောက်နှောက်ယှက်မည်ရန်သူများရှိမရှိစသည့်အချက်များကိုလာရောက်အသိပေးကြခြင်းပေသည်လူအုပ်ကြီးခရီးဆက်သွားနေကြတွင်ဓမ္မသည်ခန္ဓာတို့ခဏဝင်သည်ဆက်လိတ်တောက်စေးများသူ့၆လုံးပြူးနှင့်rifle ကျွန်း၏အင်ဂျင်နှင့်မြင်းစာအိတ်များကိုယူ၍ပြန်လာခဲ့သည်သူသည်ခြေကံငှက်နှင့်အတူဘေးချင်းရှင်၍မြင်းကိုနှင်လာခဲ့သည်မြစ်ကိုဖြတ်ကူးခဲ့ပြီးနောက်ပိုင်းတွင်ခြေကံငှက်ကလက်ဟန်ခြေဟန်ပြကသူ့ရှေ့ဆုံးမှသွားနေသူနှစ်ဦးထံခေါ်သွားသည်ဓမ္မဖို့ကျွဲအုပ်၏ခြေရာကိုပထမဆုံးချိန်တွေ့မြင်ဘူးချင်းဖြစ်၏ကျွဲအုပ်ကြီးသွားထားသည့်လမ်းကြောင်းတစ်လျှောက်တွင်ရှိရှိသည်မြတ်ပင်များသည်စိစိညက်ညက်ကြေမွနေကြသည်လမ်းကျယ်သည်မိုင်ဝက်ခန့်မြရှိသည်ဖြစ်ရာအဝေးပြေးလမ်းမကြီးတစ်ခုတစ်ဖွဲတမျောတစ်ခေါ်ကြီးဖြစ်နေသည်လမ်းတစ်လျှောက်တွင်ကျွဲချေးဘုံကြီးများကိုအမြောက်အများမြင်တွေ့နေရ၏ခြေကငှက်ကအလွန်အလန်းကွာဝေးသည့်နေရာမှတလိမ့်လိမ့်တက်နေသောဖုံလုံးနှစ်ခုကိုလက်ညှိုးထိုးပြသည်မြင်နေရသည်မှာရေးတေးတေးမျှသာဖြစ်၍ထိုမျှတေးသွယ်သည့်အရာများကိုမြင်သည့်အတွက်အံ့ဩနေသည်ဖုံလုံးနှလုံးသည်တဖြည်းဖြည်းနှင့်နီးလာခဲ့ရာနောက်ဆုံးတွင်မိမိတို့ထံပြန်လာသည့်ကင်းတောက်နှစ်ဦးဖြစ်နေသည်ကိုတွေ့ရလေ၏ကင်းတောက်နှစ်ဦးသည်ဝက်ဝင်ကြီးရှိ၌ရက်ခါရရှိလာသည့်သတင်းကိုပြောပြလျက်ရှိသည်အကယ်၍သာဓမ္မသည်ကိုမင်းကြီးဘာသာစကားကိုနားလည်မည်ဆိုပါကကျွဲဦးကြီးသည်မိမိတို့ယခုရောက်နေသည့်နေရာဤတောင်ဘက်ဆယ်မိုင်ခန့်အကွာရှိတောင်ကြားကြီးတစ်ခုအတွင်း၌အခြေဆိုင်၍ကြက်စားနေကြပြီဟူသောသတင်းကိုနားလည်နိုင်ပွဲရာရှိသည်အခုချက်ချင်းခရီးထွက်သွားကြမည်ဆိုပါကယခုညတွင်ထိုနေရာသို့စိုက်ရောက်သွားနိုင်သည်ဟူသောအချက်ကိုလည်းသိလာဖို့ရှိလေသည်အပြန်လန်ပြောဆိုနေကြသည့်စကားများသည်လှုပ်ရှားတက်ကြွလာကြသည်ဓမ္မသည်စကားဝိုင်းတွင်စိတ်ဝင်စားသဖြင့်ရှေ့သို့တိုးသွားမိ၏သို့တော်လည်းသူနားမလဲကင်းတော့များသည်ရှေ့ဦးစွာတောင်ဘက်သို့လက်ညှိုးထိုးပြသည်ထို့နောက်အရှိတ်ဘက်သို့ထိုးပြပြန်သည်နားထောင်နေသူများဤမျက်နှာသားများသည်တည်ငြိမ်သွားကြသည်ကင်းတော့များအားပြန်၍မေးခွန်းထုတ်နေကြသည်ဝက်ဝင်ကြီးသည်မြင်းပေါ်၌ထိုင်လျက်နှင့်ပင်သူ့အတိုင်းပင်ခံလူကြီးများနှင့်ဆွေးနွေးလျက်ရှိ၏မကြာခင်ကင်းတောက်နှစ်ဦးသည်သူတို့အနာမှထွက်ခွာသွားကြသည်ခြေကငှက်သည်ဘူတံပါအားလှဲ့ကြည့်သည်သူ့မျက်နှာသားသည်ဘူတံပါမျောလင့်ထားသလိုမဟုတ်တမျိုးတစ်ပုံထူးခြားလျက်ရှိ၏သူ့နောက်မှမြင်းခွာသံများကြားသဖြင့်ဘူတံပါကလှဲ့ကြည့်သည်ကိုလူချမ်းကောင်းဆောင်သောစစ်သည်တော်ဆက်နှစ်ဦးအဖွဲ့သည်ကင်းတောက်ဦးကိုခေါ်၍အရှိစူးစူးတို့ထွက်သွားကြသည်ကိုတွေ့လိုက်ရ၏
ခရီးသည်အုပ်စုသည်ရှေ့ခီးကိုဆက်လက်ထွက်ခွာကြသည်ခြေကံငှက်သည်စောစောကလိုပင်ဒံပါဤဘေးသို့ပြန်ရောက်လာသည်ဒံပါဤမျက်လုံးများတွင်မေကွန်းများဖြင့်ပြည့်နေသည်ကိုခြေကံငှက်သတိထားမိ၏သို့တော်လည်းဤအတိတ်နမိတ်ဆိုးအကြောင်းကိုဒံပါနားလည်သဘောပေါက်အောင်ရှင်းလင်းပြောပြရမှာမလွယ်ကျွဲစကြက်ကွင်းဤအနီးအနားတစ်ဝိုက်တွင်ရန်သူများရှိနေသည်ကိုအင်းတောက်များကတွေ့ခဲ့ကြ၏သူတို့နှင့်အလန်းကွာသည့်အခြားကဘာတစ်ခုမှရန်သူများဖြစ်သည်သူတို့သည်ရိုင်းဆိုင်ရက်ဆက်ကြ၏တန်ဖိုးမရှိသောလူများဖြစ်၏လူစိတ်ကင်းမဲ့သူများဖြစ်၏မိမိတို့ကိုမင်းချီများလိုလူအခွင့်ရေးကိုလူလိုသူလိုစဉ်စားစဉ်ကျင်သုံးသပ်တတ်သူများမဟုတ်ကြထိုလူစုအားအပြစ်ဒဏ်ခတ်ရာမှာမိမိတို့ဤအရေးကြီးသောတာဝန်ကြီးတစ်ရပ်ဖြစ်သည်ခြေကံငှက်သည်ဘုဒ္ဓံပါဤမေကွန်းမျက်လုံးများကိုယင်းမဆိုင်မိအောင်ရှောင်သည်လေဇဗင်တို့အဖွဲ့ထွက်ခွာသွားရာဘက်သို့မျောကြည့်နေသည်ထိုလူစုသည်အရှိအယက်စီတို့ထွက်သွားနေခြင်းဖြစ်၍သူတို့နောက်ဖက်တွင်ဖုန်လုံးကြီးများသည်ထောင်းထောင်းထကြံရစ်ခဲ့ကြသည်ခြေကံငှက်သည်လေဇဝင်တို့အဖွဲ့အောင်မြင်ပါစေဟုစိတ်ထဲကကြိတ်၍ဆုတောင်းနေမိလေသည်ဘုဒ္ဓမာသည်သူရှိအလွန်အလန်းဝေးသောနေရာတနေရာမှနှင်းစီအောင်တန်းနေသောကုန်းမို့မှုများကိုမြင်သည်ယင်းတို့အပေါ်တွင်အမဲဆက်ကလေးများကိုလည်းမြင်တွေ့နေရ၏အနေငယ်နီးကပ်လာသည့်အခါထိုအမဲဆက်ကလေးများရွေရှားနေသည်ကိုသူသတိပြုမိသည်ခြေကံငှက်ကသူ့အားရှေ့ဆုံးသို့ခေါ်ထားခြင်းသည်ရည်ရွယ်ချက်ရှိသည်သူ့ရည်ရွယ်ချက်သည်မိမိအားဒုက္ခပေးရန်မဟုတ်ပညာပေးရန်ဖြစ်သည်ပညာပေးရာ၌ဗဇက်ကတင်ကြားပြသပေးခြင်းထက်လက်တွေ့မြင်အောင်ပြသခြင်းကပုံမူ၍ထိရောက်သည်မဟုတ်ပါလားရှေ့ဘက်၌နေရခြင်းသည်တာဝန်ကြီး၏ခြေကငှက်သည်ဘုဒ္ဓံပါမြင်တွေ့နေရသည့်အရာကိုအရင်ကမမြင်ခဲ့ဘူးသဖြင့်အထူးဆန်းတစ်ခုတစ်ပွဲဖြစ်လျက်ရှိလေသည်အယုတ်ဆိုးအကြီးတန်သောမြင်ကွင်းတစ်ခုနှင့်ထိတ်တိုက်တိုးရတော့မည်ဟုဒံပါထင်သည်သူစိတ်ထဲတွင်ပြောပြခြင်းစိတ်ကတော့ရှိ၏သို့တော်လည်းမပြောပြပြောပြရမှာဝင်လေးလှသဖြင့်ပြောခြင်းစိတ်ကိုမျိုးသိပ်ထားလိုက်သည်သူရေတွက်ကြည့်သည့်အခါစုစုပေါင်းကျွဲကောင်ရေ28ကောင်ရှိသည်ကျွဲတကောင်ချင်းစီအပေါ်၌အုံခဲနေသည့်ကြီးကန်းများမှာရေတွက်၍မရနိုင်လောက်အောင်များပြားနေသည်အချို့ကြီးကန်းများသည်ကျွဲဒီကောင်ဤဥကောင်းပိုင်း၌အုံကာမျက်လုံးများကိုထိုးဖောက်စားတောက်နိုင်ရန်လူရက်နေကြသည်ဝင်းပလေများသည်အရက်လေးမျက်နာမှပေါ်လာနေကြသည်သူတို့သည်ကျွဲဒီကောင်များစီတို့ချင်းကပ်လာနေကြခြင်းဖြစ်၍အနာကပ်မိသည်နှင့်တပြိုင်နက်ကျွဲဒီဤပခုံးများပေါင်များတင်ပါများနှင့်ဝမ်းပိုက်များကိုအလူရက်ဆွဲကိုက်စားတောက်ကြလိမ့်မည်မှာတေကြာလျက်ရှိလေသည်မည်သောပင်ဖြစ်စေဤကျွဲသည်အလုံးဤအလေးချိန်စုစုပေါင်းသည်ပေါင်15,000ကရှိလိမ့်မည်ဖြစ်ရာဤဒေသပတ်ဝန်းကျင်ရှိဝင်းပလွေများဝဝလင်လင်စားတောက်ခွင့်ရဖို့ဆိုသည်မှာဖြစ်နိုင်စရာလမ်းမရှိဟုထင်မိ၏ဤကျွဲသည်များဤအသားများသည်ပူပြင်းလှသောနေအောင်အောက်တွင်ကြားရှိခံနိုင်မွေရာလမ်းလည်းမရှိကြေမကြမီပုတ်တိုးကုန်ကြတော့မည်ဖြစ်ရာနောက်ကြပြီးမှရောက်လာမည်ဝင်းပလေများအတွက်စားခွင့်တောက်ခွင့်ရနိုင်စရာလမ်းမရှိတော့ပေဤကျွဲများကိုပစ်ခတ်တတ်ဖြတ်ပြီးအခုလိုစွန့်ပစ်ထားခဲ့သည်မှာဘာကြောင့်ဤမိမိတို့ကွန်မင်ချီအိန္ဒိယများအားသတိပေးသည့်အနေဖြင့်တမင်တတ်ဖြတ်ပြီးထားပစ်ခဲ့ခြင်းလားတခုတော့သူသတိထားလိုက်မိ၏
ကျွဲ28ကောင်စလုံးဤတရေများကိုမူခွာယူသွားကြသည်စေစေဆတ်ဆတ်လိုက်လံကြီးရှုနေသောဘူတံပါသည်အကြီးဆုံးသောကျွဲကြီးတကောင်၌ရှာအဖြတ်ခံထားရသည်ကိုတွေ့သည်ထိုအခါကျွဲသေးကောင်တိုင်းကိုလိုက်လံကြီးရှုမိသည်ကျွဲအလုံးဤရှာများကိုဖြတ်ယူသွားကြသည်မှာတေချာနေပေပြီဤမြေပေါ်၌အတုံးအယုံလဲကျတေဆုံးနေကြသောကျွဲများကိုဘာကြောင့်တတ်သွားကြသနည်းအဖြေမှာရှင်းဤကျွဲရှာများနှင့်ကျွဲရည်များကိုလိုချင်ကြ၍တတ်ကြခြင်းပေသည်သူတွေ့ဘူးခဲ့သောလူတတ်မှုတစ်ခုကိုတတိယမိသည်လက်စွပ်ကိုလိုချင်၍လူတတ်ပြီးလက်ဖြတ်ယူသွားသောလူတတ်မှုဖြစ်၏ယခုကျွဲများကိုတတ်သွားခြင်းသည်ထိုလူတတ်မှုနှင့်ကြွာချားမှုရှိပါ၏လောမမွေးဖွာသေးသောကျွဲပေါက်ဆလေးတကောင်ကိုသူမြင်ရသည်မိခင်ကျွဲမကြီးဤဝမ်းပိုက်ထဲမှတပိုင်းတန်လန်းထွက်ကြနေခြင်းဖြစ်၏သူသည်ခြေကံငှက်ဤမျက်နာကိုတစ်ချက်လှမ်းကြည့်သည်နတ်ဆရာသည်မမွေးဖွာသောကျွဲသည်ပေါက်ဆကိုကြည်ကာမျက်စိမျက်နာပြတ်နေသည်ဘုဒ္ဓမာသည်ခရီးဆက်နေကြသောလူတန်းကြီးကိုလှဲ့ကြည့်သည်လူအများကတော့အသွားမပြတ်ဆက်လက်၍သွားနေစေတမနက်ခင်းလုံးလှုပ်လှုပ်ရှားရှားနှင့်စကားတွေဖောင်လောက်အောင်ပြောလာခဲ့ကြသောလူအုပ်သည်အခုကျတော့ငြိမ်စိတ်နေကြသည်သူတို့၏မျက်နာများမှလည်းမနက်ခင်းကလိုရှင်လန်းတက်ကြွခြင်းမရှိသူတို့လာခဲ့သောခရီးဤရှေ့တွင်အစိုးတစ်ခုကခံနေသည်ကိုသိနေကြပြီမဟုတ်ပါလားသူတို့လူစုသည်ညမိုးချုပ်ခါမှပင်အမဲလိုက်ကွင်းများစီသို့စိုက်ရောက်သွားကြသည်မိမများနှင့်ကလေးငယ်များသည်တရေရွက်ထည်တဲများကိုချက်ချင်းထိုးကြသည်ယောက်ျားအများစုကတော့ကျွဲအုပ်ဤအခြေအနေကိုလေ့လာရန်ထွက်ခွာသွားကြသည်ဘုဒ္ဓံပါသည်ယောက်ျားအုပ်စုနှင့်လိုက်သွားသည်စခန်းသည်နှင့်တမိုင်ကန်းအကွာတို့ရောက်တွင်စောစောကကြိုတင်ချင်းဆိုထားသည့်အတိုင်းကင်းတောက်၃ဦးနှင့်စုံမိကြသည်ကင်းတောက်၃ဦးသည်ကျဲဝင်းသောရေလွဲပေါက်ကြီးတစ်ပေါက်နှင့်ဂိုက်တရာကန်းအကွာတွင်တဲငယ်တစ်လုံးကိုထိုးကာစကန်းချနေကြလေသည်ကိုမင်းချီ60နှစ်လူပြူတယောက်သည်မြင်းများကိုအောက်ဖက်၌ထားခဲ့ကာတောင်ငုံဘော်သို့တက်သွားကြသည်ကုန်းထိတ်နှင့်ဤလာသည့်အခါသူတို့သည်မြေကြီးပေါ်၌ဝစ်ခါလေးဘက်တွား၍ဆက်သွားကြသည်ဘုဒ္ဓံပါကခြေကံငှက်ဤမျက်နာကိုမျော်လင့်ကြီးစွာဖြင့်ကြည့်သည်ခြေကငှက်ကရှေ့တက်တဲ့သူလက်ညှိုးထိုးပြပြီးပါဇက်ပိတ်၍စိတ်စိတ်နေရန်အရိပ်အချီပြသည်သူတို့လူစုသည်သူတို့ရောက်လိုသောနေရာသို့ရောက်နေကြပြီဟုနားလည်လိုက်သည်သူရှေ့ပေအနှဲငယ်အကွာမှစတင်၍နှိမ်ဆင်းသွားသောမြေအပြင်သည်အခြားတစ်ဖက်မိုးကုတ်ဆက်ဝိုင်းအထိဖြစ်သည်သူတို့သည်ကြောက်ကဘာကြီးတစ်ခု၏နောက်၌ရောက်နေကြခြင်းဖြစ်၏ပရေရီမြက်ခင်မြင်ပေါ်မှဖြတ်တန်းတိုက်ခိုက်လာသောလေအေးသည်သူ့မျက်နှာကိုထိတွေ့ပွတ်တက်နေသည်ဘုဒ္ဓံပါသည်အောက်ဖက်သို့တစ်ချက်မျှငုံကြည့်သည်အနက်ပေသည်ပေတရာကန့်တော့ရှိလိမ့်မည်ဟုခံမှန်ရ၏တခန်းတနာရှိလာသောတောင်ကြားကြီးတစ်ခုဖြစ်၏အကျဲသည်၄မိုင်၅မိုင်ခန့်ရှိ၍ဤဘက်မှမြန်ချင်းဆိုင်ဘက်သို့သွားမည်ဆိုပါကအနည်းဆုံး10မိုင်ငန့်ရှိပေလိမ့်မည်မြက်မျိုးစုံပေါများကျွယ်ဝစွာပေါက်ရောက်လျက်ရှိသောနေရာတစ်ခုပေသည်သို့တော်လည်းဘူတံပါသည်မြက်များကိုလည်းမမြင်တောင်ကြားဤအကျယ်အဝင်းကိုလည်းတတိမထားမည်နေဝင်တော့မည်အဖြစ်ကိုလည်းဂယုမပြုနိုင်သူတန်အောကြည့်နေမိသည်မှာတောင်ကြားတစ်ခုလုံးကိုဖုံးလွှမ်းသွားတော့မတက်များပြားလှသောကျွဲအုပ်ကြီးသာဖြစ်လေသည်ဤမြလောက်များပြားသောကျွဲများကိုသူတစ်ကြိမ်တစ်ခါမှမြင်ဘူးခဲ့သည်မဟုတ်
အခုသူမြင်နေရသောကျွဲများသည်မြည်များလောက်များပြားပါသည်နီး5000ရှိမလား8000ရှိမလားဒါမှမဟုတ်တသိန်းလောက်ရှိမလားသူသည်အမခန်းရှိလာသောမြင်ကွင်းကိုပါဇက်အဟောင်းသားဖြင့်ငေးကြည့်နေသည်ခြေကံငက်ကသူ့ပခုံးကိုထိလိုက်ခါမှပင်သူ့တွင်အသည့်ပြန်ဝင်လာသည်သူသည်ခေါင်းကိုနောက်သို့လှဲ့ကာပြန်ကြည့်သည်အိန္ဒိယများသည်စင်ကြီးလျှော့အတိုင်းပြန်၍ဆင်းသွားနေကြလေပြီမြင်းများကိုအမောင်တို့အတွင်းမှဖြတ်၍နာယီဝက်ခန့်စီးမိသည့်အခါရှေ့တဲ့တဲ့မှမိဘများကိုမြင်ရသည်တံပါဤစိတ်အာယုံတွင်အိမ်မက်တစ်ခုမက်နေသည့်နှင့်ခံစားလိုက်ရ၏အိမ်ကိုပြန်ရောက်ပြီးဟူသောအတွေ့ဝင်လာသည်ဖြစ်နိုင်ပါမလားအိမ်ကိုပြန်ရောက်ပြီးဆိုတဲ့အတွေ့ဟာဟုတ်နိုင်ပါမလားအမှန်တော့သူသည်လူရိုင်းနှစ်ယောက်အခြေစိုက်ထားသောယာယီစခန်းတစ်ခုမှမိဘများကိုမြင်ခဲ့ရခြင်းဖြစ်၏သူနှင့်လူရိုင်းများသည်အသားရောင်ငင်းလန့်မတူဘာသာစကားကြတော့လဲကွဲပြားခြားနား၏ယုံကြည်မှုကြတော့လဲတခြားစီဖြစ်၏သို့ဆိုလျှင်ဤစခန်းကိုဘာကြောင့်သူအိမ်သူရာလိုသဘောထားလိုက်မိပါသနည်းသို့တော်လဲသူသည်ယနေ့ညအစမတန်ပင်ပန်းနွမ်းနယ်နေသည်ဤအတွက်ကြောင့်ပင်လျှင်ဤစခန်းမှမိဘများကိုမြင်လိုက်ယုံဖြင့်သူအိမ်ကိုပြန်ရောက်ပြီးဟုတွေးလိုက်မိခြင်းဖြစ်ပေလိမ့်မည်ဓမ္မဘေးပပတ်လည်းမှအိန္ဒိယများသည်လည်းဓမ္မလိုဖြစ်သည်သူတို့စခန်းတွင်းမှမိဘများကိုမြင်တွေ့လိုက်ကြသည်နှင့်တပြိုင်နက်ဝမ်းသာရွှင်မြူးသွားကြသည်တယောက်နှင့်တယောက်စကားတွေဖောင်လောက်အောင်ပြောလာကြသည်မြင်းများကလည်းသူတို့ဤအိမ်နှံ့ကိုရကြသည်ရှင်လန်းတက်ကြွစွာဖြင့်ခြေလန်းများကိုလှင်မြန်တွက်လက်စွာလှမ်းကြသည်စခန်းနှင့်မိုင်ဝက်ခန့်အကွာတို့ရောက်သည့်အခါစခန်းတွင်းမှတချင်းဆိုသံများနှင့်ဘုံတီးသံများကြားကြရ၏အိန္ဒိယများသည်ပို၍လှုပ်လှုပ်ရှားရှားဖြစ်လာကြသည်သူတို့ထံမှတန်သေးတန်ကြောင်ဖြင့်အော်ဟစ်သံများထွက်ပေါ်လာသည်သူတို့အော်တန်များသည်တခါတရံတွင်ကိုဟိုတီဝင်းပလွေအော်တန်များနှင့်တူလှကြသည်ကြာလာတော့လဲဒံဘာကိုတိုင်းပင်ဝင်၍အော်မိသည့်အဖြစ်သို့ရောက်သွားရလေ၏စခန်းတွင်မှလူများသည်အော်တန်ဟစ်တန်များကြားသဖြင့်ပြေးထွက်လာကြသည်မြင်ရတွေ့ရသည်မှာစိတ်ကြည်နူးစရာကောင်းလှ၏ဒံဘာ၏ရင်ထဲတွင်စိတ်ဤတာယာအေးချမ်းမှုသည်လှိုင်းထလျက်ရှိ၏သူစိတ်အာယုန်ထဲတွင်စခန်းတွင်၌မြင်းလဲကြီးတစည်းနှင့်လူပြူများရောက်နေသည်ဟုမြင်းနေထင်နေမိ၏တကယ်ကြတော့လဲလဲကြီးတစည်းစိုက်ထားသည်ကိုမြင်ရသည်အနီးအနားတွင်လူပြူဟု၍တယောက်မှမရှိသူသည်စခန်းတွင်ရှိနေရာတိုင်းကိုစစ်ဆက်သေးကြစွာကြည့်မိသည်လူပြူနှင့်တူသောအရာဆို၍ဘာမှမတွေ့သောဆိုလျင်ဘာကြောင့်ဤလဲကြီးရောက်နေရသည်နေကင်းကလေဇပင်ဦးစီးသောစစ်တီတော်များအဖွဲတစ်ဖွဲခยีထွက်သွားသည်ကိုသူသတိရလိုက်မိ၏အခုကျင်းပနေကြသောကခုံပွဲသည်တမန်လုံယိုးလှုပ်စင်ပွဲတပွဲမဟုတ်သည်ကိုလည်းဒံပါသတိထားမိလာသည်သူတို့လက်ထဲ၌ကင်ထားသည့်လှံကြီးများကိုမြှောက်၍ကားခုံနေကြခြင်းဖြစ်သဖြင့်ဒံဘာအဖို့စိတ်ဝင်စားစရာဖြစ်လာသည်ကားခုံနေကြသူများတဲတွင်လေဇပင်ကိုယ်တိုင်ပါဝင်နေသည်ကိုမြင်ရသည်လေဇပင်သည်အလွန်ပျော်ရွှင်မြူးတူးလျက်ရှိ၏ဒံဘာ၏မျက်လုံးများသည်သူ၏လှံထိတ်ဖြားသို့ရောက်သွားသည်သူယင်သည်ထိတ်ခနဲဖြစ်သွားသည်လှံထိတ်၌တလူလူလွင့်နေသည့်ပစ္စည်းသည်လူဦးကောင်းမှဦးရေကွန်တစ်ခုဖြစ်၏လလဆက်ဆက်ခွာယူလာသည့်ဦးရေကွန်ပေသည်စပင်းမှအနှက်ရောင်ဖြစ်၍တွန့်လိန်ကောက်ကွေးနေကြသည်တံပါဤအကြည့်သည်အချားလှန်နှချောင်းစီသို့ရောက်သွားသည်ဦးရေကွန်နှစ်ခုကိုထပ်မြင်ရပြန်သည်
ဥယေကွန်တခုဤသဘင်အယောင်သည်အညိုယောင်ဖြော့ဖြော့ဖြစ်၍နောက်တခုဤအယောင်သည်ရွှေယောင်ခတ်ဖြော့ဖြော့ဖြစ်၏သူသည်လဲကြီးစီတို့ဖြတ်ခနဲလှမ်းကြည့်သည်လဲပေါ်၌အထက်လိုက်တင်ထားသည့်ကျွဲရည်လက်လက်ဆက်ဆက်များဓမ္မသည်အခြေနေမှန်ကိုချက်ချင်းတွေးမိသည်ဤကျွဲရည်များနှင့်ဥယေကွန်များသည်မိမိမြင်ခဲ့ရသည့်ကျွဲများကိုတတ်ခဲ့ကြသောလူဗျူများ၏ပစ္စည်းများပေသည်။သို့ဆိုလျှင်ဤကားပွဲကိုပြုံးရယ်ပြီးကြည့်နေသည့်ခြေကံငှက်သည်တံပါအားမြင်လိုက်သည့်အခါသူ့မျက်နာထက်မှအပြုံးရိပ်သည်ပျောက်ွယ်သွားသည်။သူသည်တံပါဤအကြည့်နှင့်ရင်မဆိုင်ဘဲပြန်သွားသည်။ခြေကငှက်ဤနှလုံးသားသည်သူနှင့်အတူရှိစေခြင်းလှပါ၏သို့တော်လည်းသူဆန္ဒသည်ဖြစ်နိုင်ပါမည်လောလက်တွေ့အားဖြင့်မလွဲကူသောကိစ္စတရက်ဖြစ်ချေသည်သူသည်ကစ်ကိုနှင့်အတူစခန်းပြင်ဘက်သို့ထွက်လာခဲ့သည်သူသည်မိဘများနှင့်အလွန်ဝေးရာစီသို့ရောက်သည့်အထိကစ်ကိုအားနှင်လာခဲ့၏ထို့နောက်တည်နေရာအရောက်တွင်ကစ်ကိုဤအပေါ်မှဆင်းသည်အိယခင်းကိုဖြန့်ခင်းကလှဲချလိုက်ပြီးကောင်းကင်ထက်မှကျယ်များကိုငေးကြည့်နေသည်အသက်ခံသွားရသောလူပြူများသည်လူဆိုးများဖြစ်၍သာအခုလိုအသက်ခံရခြင်းဖြစ်သည်ဟုတွေးမိအောင်သူကိုယ်သူဖြောင်းပြသည်လေဇဗင်နှင့်ခြေကငှက်တို့သည်ဤလူပြူများအားတပ်ဖြတ်ရာ၌တိတ်ပြီးစိတ်ချမ်းသာကြလိမ့်မည်မဟုတ်ဟုထင်မိရန်လဲကြိုးစားသည်သို့တော်လည်းသူဤကြိုးစားအားထုတ်မှုများသည်အချီးနှီးသာလျင်ဖြစ်၏ပဝန်းကျင်သည်တိတ်ဆိတ်နေသည်ဓမ္မာဤအတွေးရေရင်သည်လွင့်မျောလျက်ရှိ၏သူသည်အိန္ဒိယလူမျိုးမဟုတ်အခုတိုင်းဆိုပါကသူသည်လူဗျူအမျိုးသားလည်းမဟုတ်သူ့ကိုဘသူတွေကပိုင်ဆိုင်ကြပါလေဝမ်းနဲ့ကြေကွဲစိတ်ကပြင်းထန်လာသဖြင့်ငိုချလိုက်ခြင်းသောစိတ်ပြင်းထန်လာသည်သို့တော်လည်းသူ့စိတ်သူချုပ်တီးသည်ချုပ်တီးနေသည့်ကြားမှပင်ငိုရှိုက်တန်သည်ထွက်ပေါ်လာနေသည်တစုံတယောက်ကသူ့အားပုံနှိုးလိုက်သလိုခံစားရသည်သူသည်အိပ်ပျော်နေရာမှဖြတ်ခနဲလန့်နိုးလာသည်သူ့ကိုယ်ပေါ်မှဆောင်းသည်လေးလံလှ၏ဆောင်းပေါ်မှနှင်းသည်နှင်းဆက်များလွှမ်းခြုံလျက်ရှိသည်သူသည်ဆောင်းကိုတွန်းဖယ်ချလိုက်ပြီးမြူနှင်းများဆိုင်နေသည့်နတ်နတ်ခင်းအလင်းရောင်ကိုရင်ဆိုင်လိုက်သည်ကစ်ကိုသည်သူ့ရှေ့ပေအနှဲငယ်အကွာရှိမြတ်ပင်များကြား၌ရပ်နေသည်ကစ်ကိုဤနရွက်များသည်ထောင်လျက်ရှိလေသည်သူ့နောက်ကြောကိုတစုံတစ်ခုကလာ၍ကန်သည်အသာအရာကလေးကန်လိုက်ခြင်းဖြစ်၏ဓမ္မသည်ကိုပေါ်မှဆောင်းကိုဖယ်ချကာမော့ကြည့်သည်သူ့အားငုံကြည့်နေသည့်လူတယောက်လေဇဗင်ပင်ဖြစ်သည်လေဇဗင်ဤမျက်နာတွင်ဆေးရောင်စုံချဲလိမ့်ထားသည်ရှင်ဆေးရောင်နှင့်အဝါရောင်များကိုအတန်းလိုက်ဆွဲ၍လိမ့်ထားခြင်းဖြစ်၏သူပခုံးတွင်ရိုင်ဖယ်အသစ်တစ်လက်လွယ်ထားသည်သူသည်ပခုံးမှတနတ်ကိုဖြုတ်ယူလိုက်၏ဘုဒ္ဓမာသည်အသက်ရှူရပ်သွားသည်မိမိအလှဲ့သို့ရောက်လာပြီဟုထင်လိုက်၏သို့တော်လဲရိုက်ဖက်တနတ်ကိုကင်ထားသောလေဇဗင်သည်ဒံပါအားကြည့်၍ပြုံးနေသည်ပြီးတော့ကိုမင်းချီဘာသာစကားဖြင့်အနှဲငယ်ပြောသည်ဒံပါကနားမလဲသဖြင့်နဝေးတိမ်တောင်ဖြစ်လျက်ရှိ၏လေဇဗင်သည်လက်ထဲမှရိုက်ဖက်တနတ်ကိုမြှောက်၍ချိန်ပြသည်ပြီးတော့လက်နှင့်အစာတစ်ခုခုကိုပါဇက်ထဲထည့်ဟန်ပြုသည်ထို့နောက်သူတမင်ရေဖနတ်ဦးဖြင့်ဒံပါဤနဘေးကိုအตาရာထက်၍ကံမြန်သည်ရွာရဲရှိကြံခိုင်တန်ဆွမ်းသူမှန်သမျှမြင်းကိုစီစီကလေးအောက်ဖက်မှနေ၍ဝင်ကြသည်
စီထားပုံမှာလာချမ်းပုံတရံဖြစ်၍တန်းစီထားသည့်လူအလုံးဤအကွာအဝေးအကျယ်သည်မိုင်ဝက်ခန့်ရှည်လျားသည်သူတို့သည်မြင်းကိုဖြည်းဖြည်းကလေးစီးကြသည်ကျွဲများမသိအောင်လမ်းဖြန့်ပြီးထွက်မပြေးအောင်အထူးသတိထား၍စီးသွားနေကြခြင်းဖြစ်၏ဤအုပ်စုထဲတွင်ဗုဒ္ဓမာသည်လက်တင်တဦးမြသာဖြစ်၍ကျန်လူအလုံးသည်တကယ်ကြွန့်ကျင်သူများဖြစ်သည်ဓမ္မအားပေးထားသည့်နေရာသည်အလဲဘ ഹു ကန့်တွင်ရှိ၍လူတန်းကြီးဤနှစ်ဖက်စလုံးကိုလှမ်းမြင်နေရ၏သူမြင်နေရသည့်အတိုင်းဆိုပါကလူများတန်းစီထားပုံသည်ကျွဲကြိုပုံနှင့်လဲတူသည်ဤလူစုသည်အေယာမကျွဲအုပ်ကြီးထဲမှအရေးအတွက်အားဖြင့်ကောင်းရေးအနှဲငယ်မြကိုဘေးမှဝိုက်ခါအုတ်ကလေးတအုပ်ဖြင့်ခွဲထုတ်ပြည်ရန်တာဆူနေကြခြင်းဖြစ်၏။ဓမ္မာကြည့်နေကြိုက်မှာပင်ညာဘက်ချမ်းမှမြင်းစီသမားသည်ကျွဲအုပ်တအုပ်အားခွဲထုတ်နိုင်ရန်ဝိုင်းပတ်ထားနိုင်ခဲ့လေပြီ။ထိုဖြစ်ကိုမြင်တွေ့နေရသောအလဲဘဟုမှမြင်းစီသမားများသည်ကျွဲအုပ်အားနောက်ဖက်မှပိတ်မိရန်ပြေးပြေးချင်းတိုးသွားလျက်ရှိ၏ဘေဘဲချမ်းမှမြင်းစည်းသမားများကမူဖြောင်းမြောင်းမတ်မတ်ထားကရှေ့သို့တဲ့တဲ့ပင်သွားလျက်ရှိလေသည်အလုံးသောမြင်းစည်းသမားများဤလှုပ်ရှားမှုသည်မိမိတို့ခွဲထုတ်လိုက်သောကျွဲအုပ်အားဝိုင်းရန်ပတ်ထားရန်ဖြစ်၏သူနှင့်သူမြင်းသည်ကျွဲများစီမှအတန်မျိုးစုံကိုကြားရသည်အနီးကပ်လာပြီးကိုဒံပါသတိထားမိသည်ကျွဲပေါက်ဆများဤအော်တန်ကျွဲမကြီးများဤအော်တန်နှင့်အချို့သောကျွဲသူကြီးများဤနှာမုတ်တန်များကိုအဆက်မပြတ်ကြားနေရသည်သူရှေ့တက်တဲ့တွင်ထောင်ပေါင်းများစွာသောကျွဲများရှိနေသည်ကိုဒံပါကောင်းစွာသိနေ၏ဘုဒ္ဓံဘာတိသူညာဘက်ကိုငဲ့ကြည့်လိုက်သည်လေဇပင်သည်သူ့ဘေးမှနေ၍ကျွဲအုပ်ရှိရာဘက်သို့စူးစိုက်ကြည့်နေသည်ကိုမြင်ရသည်လေဇပင်သည်သူ့မြင်းလှုပ်ရှားနေသည်ကိုရောသူ့လက်တွင်မှရိုင်ဖယ်တနတ်လှုပ်ရှားနေသည်ကိုပါသတိပြုမိပုံမပေါ်သူ့မျက်လုံးများသည်အမဲလိုက်သမားများသားကောင်များနှင့်အမဲလိုက်ကွင်းမှတပါအချားပါကိုမှမြင်မုံမရဤလုပ်ငန်းမျိုးတွင်အတွေ့အကြုံမရှိသောဘူဒံပါပင်လျင်ပဝင်းညင်အချိန်နေဤတင်းမာမှုကိုတတိထားမိသည်လေသည်ငြိမ်သက်နေသည်အမဲလိုက်သမားတို့ဤမြင်းခွာတံများကိုလည်းမကြားရသူရှေ့တက်တဲ့မှကျွဲအုပ်သည်လည်းငြိမ်စိတ်လျက်ရှိသည်တေချင်းတရားသည်ပရေရီမြက်ခင်းမြေမော်၌လွှမ်းခြုံနေသည့်နယ်ထင်ရ၏ဘုဒ္ဓမာသည်ကျွဲလေးငါးကောင်နှင့်ဂိုက်တရားကန်အကွာသို့စိုက်ရောက်သွားသည်သူနှင့်မျက်နှချင်းဆိုင်တွေ့နေကြခြင်းဖြစ်သည်ကျွဲများသည်သူတို့၏ဥကောင်းကြီးများကိုမော့ကအနံ့ခံလျက်ရှိကြ၏သူတို့၏နားများသည်အတန်တချို့ကိုကြားဟန်တူ၏ဘာဒံဟူ၍ခွဲကြပြီးတိဟံမတူသူတို့အားနေသောမျက်လုံးများသည်သူတို့ရှေ့မှအရာဝတ္ထုများကိုမြင်တော့မြင်၏ဘာယေဟူ၍ခွဲကြပြီးတိဟံမတူယင်းတို့အထက်မှအကြီးဆုံးသောကျွဲကြီးသည်မျက်ပင်များကိုခွာနှင့်ရက်သည်သူဦးခေါင်းကိုခတ်ကြမ်းကြမ်းရမ်းသည်နှာမုတ်တံကိုပေးသည်သူတို့စီတို့ချင်းကပ်လာနေသောမြင်းစီသမားများအားရင်ဆိုင်တိုက်ခတ်ရန်စိန်ခေါ်နေခြင်းပေသည်ဓမ္မသည်အခြေအနေရရက်ကိုနားလည်လာသည်မုတ်ဆိုးတိုင်းသည်မိမိတာဝန်ကိုမိမိကျေအောင်လုပ်ရမည်ဖြစ်သည်ကိုပိုင်ဆုံးဖြတ်ချက်နှင့်ကိုရွေးထားသည့်သားကောင်အားကိုနီးကိုဟန်ဖြင့်မသေးသေးအောင်တိုက်ရမည်ဖြစ်၏အကယ်၍သားကောင်ဤပြန်လဲတိုက်ခိုက်မှုကြောင့်မိမိဘက်မှအရေးနှိမ်လျင်မိမိတာဝန်သာဖြစ်ရပေလိမ့်မည်ထိုခိုက်မှာပင်ညာတောင်ပန်စီမှလှုပ်ရှားတံများကြားရသည်အမဲလိုက်သမားများသည်သူတို့ရှေ့မှကျွဲများအားမြင်းများကိုဆိုင်း၍ဝင်ရောက်
တိုက်ခိုက်နေကြလေပြီ။အမဲလိုက်သမားတို့ဤလှုပ်ရှားမှုမှာအံ့ဩပွေကောင်းလောက်အောင်လှင်မြန်တွက်လက်လှ၏။ဗုဒ္ဓဘာကိုယ်တိုင်မှာလည်းသူတို့အုပ်စုနှင့်အတူရောနှောပြီးပါသွားသည်။စောစောကသူ့အားရင်ဆိုင်လျက်ရှိသောကျွဲပေါက်ကြီးများသည်နောက်သို့ခြာကနေလှဲ့ကာထွက်ပြေးကုန်ကြသည်။ဖြစ်ပျက်ပုံသည်မြန်ဆန်လွန်းလှ၏။အိန္ဒိယတို့ဤမြင်းများသည်ကျွဲများဤနောက်မှအရှိန်အဟုန်ပြင်းစွာဖြင့်လိုက်လျက်ရှိကြ၏။ကစ်စကိုသည်လည်းအခြားမြင်းများဤသူကျွဲများဤနောက်သို့ဒုံဆိုင်၍လိုက်လျက်ရှိသည်။အိန္ဒိယများဤလက်တွင်းမှမြားတံသည်ကျွဲများကိုဝင်ဆိုင်လျက်ရှိ၏။ဗုဒ္ဓမာဤလက်ထဲမှရိုင်ဖယ်တနတ်ကြည်စံများသည်လည်းကျွဲများစီတို့ပြေးသွားလျက်ရှိသည်ဘုဒ္ဓံဘာအနေဖြင့်ဘာကိုမှစဉ်းစားဖို့အချိန်မရသူဤအောက်ဖက်မှပရေရီမြက်ခင်းပြင်ကြီးသည်လှင်မြန်စွာရွေ့ရှားလျက်ရှိသည်သူကောင်းထက်မှမိုးကောင်းငင်သည်လည်းတရိပ်ရိပ်ပြေးလျက်ရှိသည်သူမျက်လုံးအစုံသည်လည်းသူရှေ့ရှိကျွဲမှတပါအခြားဘာကိုမှမမြင်ရသူနားများသည်မြင်းခွာသံများနှင့်ကျွဲခွာသံများမှတပါအခြားဘာသံကိုမှမကြားရ။သူမြင်းကစ်ကိုသည်မြင့်တက်သွားသည့်အခါတက်သွားသည်နှိမ့်စင်းသွားသည့်အခါနှိမ့်စင်းလာသည်။သူသည်ကစ်ကိုဤဇက်ကျိုးကိုဆွဲမထားဝင်တခါတည်းအတွင်အယောင်ယောင်အမားမားဖြစ်ကာသူမျက်လုံးများကိုမှိတ်ထားမိသည်။သူနေဖြင့်ဖျားသခင်ကိုလည်းအာယုံမပြုမီစုတောင်းစာကိုလည်းမရွတ်နိုင်။ဘာကြောင့်ရဲ့တော့မသိသူ့အုံနောက်ထဲသို့သူ့ဖခင်နှင့်မိခင်တို့ဝင်လာသည်။အဖေနှင့်အမေသည်တယုတ်တရပွေ့ဖက်ထားကြသည်။ထို့နောက်ဘုံသံများကြားရသည်။ထောင်ပေါင်းများစွာသောဘုံများကိုတီးခတ်နေသည်ဟုထင်ရသည်။ဘုဒ္ဓမာသည်မျက်လုံးများကိုဖြတ်ခနဲပြန်ဖွင့်သည်။သူနှင့်သူ့မြင်းသည်တောင်ညာလွင်ပြင်တစ်ခုအတွင်း၌ရောက်နေသည်ပပလဲတွင်အနက်ရောင်နှင့်အညိုရောင်ကြောက်တုံးကြီးများမြင်နေရ၏အမှန်တော့သူနှင့်အိန္ဒိယများသည်ကျွဲအုပ်ကြီးနှင့်အတူရောနှောပြီးပြေးသွားနေခြင်းပေသည်ထောင်နှင့်တောင်နှင့်ချီ၍ရှိနေသောကျွဲအုပ်ကြီးဤခွာသံများသည်မိုးချင်းတန်တမျကျေလောင်လှသည်ကြောက်မက်ဖွယ်ကောင်းလှကြည်သည်ဓမ္မအနေဖြင့်ဘာမှလုပ်၍မရအိန္ဒိယများနှင့်ယောနောလိုက်ပါသွားယုံမှတပါအခြားနီလန်းရှာ၍မရသူမြင်းဤခြေောက်များအောက်မှကော်စောကြီးတစ်ဖွဲဖြစ်နေသောပရေရီမြက်ခင်းပြင်ကြီးဤလှုပ်ရှားမှုမှလည်းကြောက်ကမန်းလိလိကြီးမားလှပါပေ၏တကြိမ်တွင်ချွေးစည်းများဖြင့်ကတ်နေသောသူ့လက်တွင်းမှရိုင်ဖယ်တနတ်သည်လွတ်ကျသွားတော့မြင့်နယ်ဖြစ်သွားသည်သူဘဘက်ဘေးမှပြေးသွားနေသောကျွဲသည်ဖြတ်ခနဲရက်ခါနောက်သို့လှဲ့လိုက်သည်သူသည်ကစ်ကိုဤဇက်ကျိုးကိုတုံငနဲဖြစ်သွားအောင်ဆွဲလိုက်မိ၏ဘေးလိုက်ဖြစ်နေသောကျွဲသည်ကစ်ကိုအားဘေးဘက်မှဝင်ရောက်တိုက်ခိုက်ရန်ပြေးလာသည်ကစ်ကိုသည်လင်းမြန်တွက်လက်ယုံမျှမကလိမ္မာပန်းနှက်လာ၏ဘေးဘက်မှပြေးဝင်လာသောကျွဲကိုသူမြင်လိုက်သဖြင့်လွှားကနေနေအောင်ခုံရှောင်လိုက်သည်ကျွဲဤဂျွန်းတစ်ဖက်သည်ကစ်ကိုဤလဲပင်အောက်မှပုတ်ထွက်သွားသည်သူချိန်ညောင်းဓမ္မာသည်ကစ်ကိုဤကြောပေါ်မှလွင့်ကြတော့မလို့ဖြစ်သွားရ၏အကယ်၍သာမြင်းပေါ်မှကျသွားခဲ့ပါမူဘိုးဓမ္မာသည်ပပတ်လေ၌ပြေးလွှားနေကြသောကျွဲများဤအောက်သို့ရောက်ခါစီစီညံ့ညံ့ကြည်ပြီးတေပဲဝင်ဖို့သာရှိ၏ထိုင်လန်တကြားဖြစ်သွားသောဒံဘာသည်ချက်ချင်းတတိပြန်ဝင်ကကစ်ကိုအားခတ်ရန်ပြေးလာနေသည့်ကျွဲသူအားရိုင်ဖယ်တနတ်ဖြင့်လှည့်ပစ်သည်ပြစ်ချက်သည်ချက်ကောင်းကိုမထိရှေ့ခြေတစ်ဖက်ကိုထိမှန်သည်ကျွဲသူဤဒူးများသည်ကိုယ်ညွတ်၍ကြကာအရှိန်ပြင်းစွာဖြင့်လဲကြသည်ကျွဲသောဤဇကြိုးတံကိုပင်ဒံပါကြားလိုက်ရသည်ယုတ်တည့်ရက်
သူပတ်ပတ်လေတွင်လဟာပြင်ကြီးဖြစ်သွားသည်ကျွမ်းများသည်သူတနတ်နှင့်ဝေးရာသို့ရောက်ကုန်ကြပြီသူသည်ကစ်ကိုဤဇက်ကျိုးကိုတအားကုန်စောင့်ဆွဲသည်ကစ်ကိုလည်းဒံပါဤအလိုကိုတည်သည်ချက်ချင်းပင်ရပ်သွားသည်တဝုံဝုံတအုံအုံပြေးလွှားနေသောကျွမ်းများဤအတန်သည်ဖြည်းဖြည်းချင်းဆဲသွားသည်သူကြည့်နေခိုက်မှာပင်ကျွဲအုပ်သည်ဝေးဝေးသွားသည်သူ့အဖို့မုတ်ဆိုးများသည်အချိန်မတတ်နိုင်ပဲလိုက်လံပြစ်ခတ်နေစေဖြစ်၏အင်းကြီးမပါသောအမဲလိုက်သမားအိန္ဒိယများဤလက်ထဲမှများတို့သည်အချိန်ပြင်းစွာဖြင့်ထွက်သွားနေစေအတုံးအယုံကျနေသောကျွဲများနှင့်ဒုံးပြေးနေသောမြင်းများဤကြားတွင်ဖုံလုံးကြီးများသည်ထောင်းထောင်းထလျက်ရှိလေသည်ဒါမှသည်ကစ်ကိုဤဇက်ကျိုးကိုစက်ခနဲဆွဲကာနောက်သို့ပြန်လှည့်လိုက်သည်စောစောကသူပြစ်ခဲ့သောကျွဲကိုသူကိုယ်တိုင်ကြည်ကျင်စိတ်ပေါ်လာ၍ဖြစ်သည်အရာရာတိုင်းသည်ပြီးပြတ်သွားလိမ့်မည်မုတ်စိတ်တခါရိပ်ပင်မကြားဟုသူထင်မိ၏ထွားကြိုင်းကြီးမားသောကျွဲထီးကြီးဖြစ်သည်မြခင်ပေါ်တွင်ငြိမ်သက်စွာလဲကြလျက်ရှိ၏။ဓမ္မာတိကျွဲကြီးအားတစ်ချက်မြပတ်ခါစေ့စေ့ကြည့်သည်ဥကောင်းနောက်ရောက်သည့်အခါကြာကြာနာနာထိုင်၍စေ့စေ့ဆက်ဆက်ကြည့်မိသည်ဂျိုးများကိုပင်ကင်ကြည့်နေမိ၏ဥကောင်းသည်အစမတန်ကြီးမားလှကြည့်သည်သူ့နေဖြင့်တကိုယ်လုံးကိုကင်မကြည့်ပဲမနေနိုင်သူသည်မေးစစ်အောက်မှမုတ်စိတ်မွေးများကိုအသာအရာဆွဲကြည့်မိသည်ထိုအခါဗိုလ်ချုပ်ကြီးဤမုတ်စိတ်မွေးကိုပြန်လည်မြင်အောင်လာသည်ဤကောင်ကြီးသည်ဤကျွဲအုပ်ထဲ၌ယာဒူးအမြင့်ဆုံးသောအကောင်ကြီးများဖြစ်လေမလားသူသည်ထိုင်ရာမှထကနောက်သို့အနှဲငယ်မျှဆုပ်ပြီးကျွဲသေးကောင်ကြီးကိုထပ်မံကြည့်သည်ထူးခြားသောတရဝါတစ်မျိုးဖြစ်ချေသည်ခန္ဓာကိုယ်ကြီးမားထွားကျင်းသလောက်လှပခံ냐လှပါပြီ။ဤနာမည်အတွင်း၌ဤကောင်မျိုးများသည်ထောင်နှင့်တောင်းနှင့်ချီ၍ကြက်စားနေကြ၏။အာလုံရှိရှိသမျှကိုသာပေါင်းလိုက်မည်ဆိုပါကတန်းနှင့်ချီ၍ရှိလိမ့်မည်ဟုသူထင်မိသည်။ဤကျွဲကြီးကိုတတ်လိုက်နိုင်သည့်အတွက်ဂုံယူလိုစိတ်ကတော့ပေါ်မလား။ဤကျွဲကြီးကိုတတ်ခဲ့မိသည့်အတွက်နောင်တရသောစိတ်လည်းမဖြစ်တခုတော့ရှိ၏အစာစာကိုချွေတာစားတော့နေခဲ့ရသည်မှာရက်ပေါင်းများစွာကြာခဲ့ပြီအထူးသဖြင့်အသားမစားရသည်မှာကြာခဲ့ပြီယခုကျွဲကိုမြင်သည့်အခါစာလောင်မှုတိတ်မှုသည်ပေါ်လာခဲ့သည်ကျွဲဥကတော့ကွယ်ပြောက်သွားခဲ့ပြီအိန္ဒိယမုတ်ဆိုးများသည်သူတို့ပြစ်ခတ်ထားခဲ့သည့်ကျွဲသေးကောင်များကိုလိုက်လံကြည့်ရှုနေကြသည်စခန်းမှရောက်လာကြမည်မိန်းမနှင့်ကလေးများကိုစောင့်မျှော်နေကြသည်သူတို့၏စကားပြောသံများသည်တောတော်ညံလျက်ရှိ၏ဤလူစုသည်ဤအောင်ပွဲအတွက်ထူးခြားသောပွဲတော်တစ်ခုတော့ပြုလုပ်ကြလိမ့်အောင်မည်ဟုသူထင်သည်လေဇဗင်သည်သူ့တငယ်ချင်းနှစ်ယောက်နှင့်အတူမြင်းကိုဆိုင်း၍ရောက်လာသည်။အောင်ပွဲရထားသဖြင့်သူ့မျက်နှာသည်အပြုံးမှန်းပွင့်နေသည်။ဗုဒ္ဓံမာသည်လေဇဗင်ဤဒူးကောင်းအောက်နားမှဟက်တဲ့ကွဲနေသောဒံယာကိုသတိထားမိ၏။လေဇဗင်ကတော့သူ့ဒံယာကိုသတိထားမိပုံမပေါ်ဗုဒ္ဓံမာဤကြောကိုတရင်တနီးပုတ်ခါလိုက်လိုက်လဲလဲနှုတ်ဆက်နေသည်။လေဇဗင်ဤခကြမ်းညာနှုတ်ဆက်မှုကြောင့်ဓမ္မာသည်မြေပေါ်တွင်လိမ့်နေသည်လေဇဗင်သည်အာရပါရဩယေကဘုဒ္ဓံမာဤလက်များကိုဆွဲ၍ထူသည်ထို့နောက်သူ့လက်ထဲမှတမြောင်ကိုဓမ္မာဤလက်ထဲသို့ထည့်ပေးသည်ကျွဲသေးဘက်လှဲ့၍လက်ညှိုးထိုးပြပြီးကိုမင်းကြီးဘာသာဖြင့်စကားပြောသည်ဓမ္မာကတော့သူ့စကားကိုနားမလည်သဖြင့်ဘာလို့ရမှန်းမသိ။ခေါင်းကိုယ်သာရမ်းပြနေသည်။လေဇဗင်ကစိတ်မရှည်သန်ဖြင့်
စကားတခွန်းရေရွတ်လိုက်သည့်အခါသူတငယ်ချင်းနှစ်ယောက်ကရေကြသည်သူသည်ဗိုလ်တံပါဤပခုံးကိုတစ်ချက်လှမ်းပုတ်လိုက်ပြီးဓမြောင်ကိုပြန်ယူသည်ထို့နောက်တံပါဤကျွဲသည်ဝမ်းပိုက်အနီးတွင်ဒူးတစ်ဖက်ထောက်၍ထိုင်ချလိုက်၏သူသည်ဓမြောင်ဖြင့်ကျွဲဤဝမ်းပိုက်ကိုထိုးခွဲလိုက်သည်ထို့နောက်ရင်ဘတ်ကိုနှစ်ချမ်းဖြစ်သွားအောင်ဆွဲဖြဲလိုက်ပြီးလက်တစ်ဖက်ဖြင့်ရင်ကောင်းတဲသို့၌သည်အတန်ကြာ၌၍ရှာဖွေနေရာမှသူလိုချင်သောအရာကိုတွေ့ဟန်တူ၏ဖြတ်ခနဲလက်ကိုပြန်ထုတ်လိုက်သည်သူလက်ထဲတွင်ကျွဲဤအသည်ပါလာသည်လေဇဝင်သည်အသည်ကိုလက်နှစ်ဖက်ဖြင့်ကင်ကာတံပါအားလှမ်းပေးသည်ဘာမသိညာမသိဖြစ်နေသောဘုဒ္ဓံမာသည်လေဇဝင်ဤလက်ထဲမှအသည်ကိုလှမ်းယူလိုက်သည်ထို့နောက်ဥကောင်းကိုအကျိန်ပေါင်းများစွာညှစ်ပြီးသူ့လက်ထဲမှအသည်တွဲကြီးကိုလေဇဝင်အားပြန်ပေးသည်တာမန်အားဖြင့်ဆိုပါကလေဇဝင်သည်ဓမ္မာဤအပြုအမူကိုစော်ကားမှုတစ်ခုဟုမြင်မိဖြစ်သည်သို့တော်လည်းသူကဂျန်းဟုခေါ်နေသည့်သူမိတ်ဆွေသည်လူပြူတယောက်ဖြစ်နေသဖြင့်သူတို့ဤဒလိထုံးစံကိုနားလည်သည်မဟုတ်ဤအတွက်သူသည်ဗိုလ်တံပါအားခွင့်လွှတ်လိုက်လေသည်သူသည်ဗိုလ်တံပါဘက်သို့တစ်ချက်ဥညွတ်လိုက်ပြီးအသည်ဤထိတ်တစ်ဖက်ကိုကပ်ယူကာဝါးစားနေသည်ထို့နောက်ဓမြောင်ဖြင့်အတုံးများလှီးယူကာသူတငယ်ချင်းနှစ်ယောက်အားလှမ်းပေးသည်ငယ်ချင်းများကလည်းအသေးတုံးများကိုအစိမ့်လိုက်ဝါးစားနေကြသည်ထိုခိုက်မှာပင်သူတို့အနီးသို့လူအများစုဝေးရောက်ရှိလာကြသည်အချို့သည်ခြေချင်းအချို့သည်မြင်းများစည်းလျက်သူတို့အားလုံးသည်ဓမ္ဘာပစ်ထားသည့်ကျွဲကိုဝိုင်းအောင်ကြည့်နေကြသည်ထိုအုပ်စုတဲတွင်ခြေကံငှက်လဲပါသည်လက်သည်နှင့်ရတ်သူသည်အချာမိမတယောက်နှင့်အတူကျွဲရည်ကိုခွာလျက်ရှိ၏လေဇဝင်သည်ဗိုလ်တံပါဤလက်ထဲသို့နောက်တစ်ကြိမ်အသေးတတုံးပေးပြန်သည်ဗိုလ်တံပါကလည်းကြောင်တိကြောင်ကန်းဖြစ်ကာလှမ်းယူသည်သူသည်အသေးတုံးကိုကင်ကာဟိုဟိုဒီဒီလိုက်လံကြည့်ရှုလျက်ရှိ၏သူအဖြစ်ကိုကဲနိုင်မည်သူတဦးတလေပေါ်လာလေမလားကူညီမည်သူတဦးမှပေါ်မလားအလုံးကသူ့အားဝိုင်းကြည့်နေကြသည်ခြေကံငက်ကပင်လျင်သူဘာလုံးမည်ကိုစောင့်ကြည့်လျက်ရှိ၏ဓမ္မသည်အသေးတုံးကိုပါဇက်ထဲသို့ထည့်လိုက်သည်ဘာမှမခက်ပါဘူးလွယ်လွယ်လေးနဲ့ပြီးသွားမှာပါဟုသူ့ကိုယ်သူအားပေးကာဝါစာပြီးကြပြကြရမြူချသည်အသားသည်နူးညံ့လှ၏တခဏမျှအတွင်းပါဇက်ထဲတွင်ကြေမွသွားသည်ဘေးမှပြိတ်သက်သည်ငြိမ်စိတ်စွာရက်ကြည့်နေကြသည်အသေးဤအရသာသည်ချိုမျှလှသည်သူသည်ဘာကိုမှရှေရှေဝေးဝေးမစင်းစားတော့ဘဲလက်ထဲမှအသေးတုံးကိုနောက်တစ်ကြိမ်တစ်ဖက်ကပ်ယူလိုက်သည်သူဤအဖော်အမဲလိုက်မုတ်ဆိုးအိန္ဒိယများဤဩဘာပေးသံသည်တခဲနှင့်ထွက်ပေါ်လာလေသည်